under attack. Hello. Nah, bro, see do it. Make la babia. Go there. They come anyway. Come board ya. Bola there. So on same beer now. Johnny, look up. Man, not sorry there, bola. Dire's middle tower is under attack. Where the water bed of the door so we may let's see the other. I feel less near Tara, don't so models of Quaka. Now was 7 kilo Tara, but about DJ Ma, don't the go many leads them 7 kilo of the number sheet about here, but there's I'm now a poor EGY. Well, a newly fired by the party, fly in Lena War or Dudia here. Asa, a general fun, don't own a nail on sheet. Naga borrow, but they reset Roya. Asalo hero, you damn chapu, Devamla. A piano by Asa, a shell barrow. The two surprise people to a cut it, but this even pale, never sick at Tomuya, Rapayawa. Now my feeny look on a tower, and I lower left by the smiling out double out draw comment in our. Although blue family, Murada, gay to John Wine of Masura, unless you are Murada no one who also want to Becky Luro. Far more, we don't do here, do it here. But I sang in nearly Shibaga Banana, even to the identity completely Java, nothing not wrong with the identity. And now different AGL will generate same being here. Each car I will like kind of and then charge you on the cut it. No, IG in the air through Alima Nate has a pole, Gia, though the outland T2 by the 2 of these. I don't know. Sang a young land, she a young land. Sang who I draw town near the bone. Agent of the Jow. Now, oh, fly away, cold as a by the day cold. Now I had to leave. No more, kiss that lie to the melee, became a fellow Gila or high ground or Gondo, IG, developer, drink one, 3 man, Lally Peter, Swanua, Pet, Shadow with Piano, Sunray, Cookie, don't blow. Oh, 8 the back of particular. Oh, quite a woman, Shadow Fish, show. I get it, let me over on back again, you are the power cookie or save it, but they will strong to money in the even doing there. Well, Bina and a law, the bio inside the Guardian or Guardian Grid, so well, or we don't. Oh, no, Mateo, I bet you, Mapiano. I'll show about the funny like the media, sorry about it. Who sang in city by the Manaro? Share it daily, no, we are run a game with the Doma boy. Don't have K tomorrow, and you can I'm a little tea. Put out the IGT, K1 or through to car neck candy. Yes, she will be on Pilumia, the bar, Hobacadi, and a lolo hero, the Casabi, El Cardring, I don't run over Vice Pilo Romeo, the show in drama about James Noy. So Jamie No, in Lava Rui. I don't want to put some many the Jara Maro, Asaya Tamu cut it, but also doing the Shagina, never say Kuron, like Canalina, Jimmy Pira. Oh, the more singing and reloading, if it's an adolescent, when the pile inside your pet or we don't know what. How am I pew? And I will go on saying, to the load of a scene in the air to say, Level City by Congo Toners or me. The 2 are who but them are low, but they will go to the hour young in land.
သူ့စစ်ကမနာဘူးဖြစ်နေဘက်ကလည်းရှောင်လို့ရတယ်ဗျာစနဖာရအဝေးမှနေရဖီနစ်ကစူပါနိုဝါဥလို့ရတယ်အန်နာလောကဘိုင်ယိုအင်ဆိုင်အော်ပေးရဆိုတော့အော်အဲ့တော့မော်ရာကင်းဆက်တွေတော့တောက်လျှောက်တော့ကျဲဟိုကတော့အေး fly ကိုဟတ်ဆော့ပြောင်းလာရဲ့အဲ့တော့နောက်ဖားဆုံးတွေအောက်မှာတော့ဆိုင်အော်ဘိုင်က2កောင်တော့ပြသေးတာအန်နာလောက1កောင်စနဖာရ1ခု2ခုအဲ့တော့ရှေးတို့ပြီးပြုတ်ဖို့တော့ဂျင်းနဲ့ချက်တွေတော့ရောက်တယ်ဗျအဲ့တော့အာဆာဝါရီယာနဲ့ BKB ကြီးတော့ပြေးပြီးဝင်တော့ခုတ်အာဝီပါအော်ဝီခုတ်တယ်ဆိုတော့တစ်ဖက်ရှေးတို့ပြီး right click တွေတော့ပြန်တော့ပြန် supernova အိုးပစ်စော့ပဲလေ3 man တော့မှာကြီးလှလိုက်တယ်နောက်မှာ Sunray side of 5ပါတက်ပြောင်းလာတဲ့နောက်မှာတော့လူအိုးဘလီတော့ဖြစ်တယ် emo အနေနဲ့ရှောတော့မလို့တော်ပြီဟာရဲ့ဒီနေ့ရတရွတ်တိုက်ကြီးရကုံမလားကွီတဲ့ကုံမကုံဘူး bro မပတ်ထားအောင်တော့ကအစုံစုံမှာတော့ပိုကြိုက်တယ်အရှိမှလည်းအစုံစုံမှာတော့ဆော့ရလေကောင်းတယ်ဗျဟောပတ်အနေနဲ့ပေါ်လာပြီဗျသူတို့အိုင်ဂျီကလည်းသူတို့တော့ချလို့မရအောင်ဖြစ်သူတို့ဝင်သက်တယ်ဘယ်သူမှမသိဘူးဖြစ်နေနော်ဒီထားမိရတကူအနာတော့လည်းမသိဖီနစ်က Rufus on နှစ်ခါဥလာဆိုတော့ဥခွဲဖို့ကလည်းဟိုဘက်ကအေရှေရိုဗီ BKB ကြီးခွဲရဗျဥအတွက်နဲ့ BKB 6စက္ကန့်အောင်ပေးပြန်တော့လည်းမတန်ဘူးဗျသိလားဥခွဲနေတဲ့အချိန်မှာလည်းအာဆာအဘိုင်ဇယ်တင်းလာကျုံးမှာဗျအဲ့တဘောလည်းရှိသေးပြီးအာဆာမ MKB ကလည်းပါတော့ဒီရှေရိုဗီအနေနဲ့လွယ်ကူမယ်လို့မထင်ဒီဂိမ်းကတော်တော်ခက်တယ်ဗျသူနဲ့ဘူရတာကေလို့ပြောင်းသွားတယ်မဆိုးဘူးကโอเคကျေးဇူးပါ bro စန်တက်ရေကျိုးလို့ပါကျွန်တော်တို့ plane နဲ့ဒါအပုတ်ပေးရနေပြီးတော့ကျိုးလို့ပါဗျာရှုံးတဲ့တင်ကတော့အိမ်ပြန်မှာဗျာအဲ့တော့တို့ရေကုန်ရေခဲတော့ဆော့မရမယ်တစ်ဖက်တာ IG တို့လူစင်းလေးနဲ့အပြောင်းလဲလေးနဲ့ဆော့တာဗျာ emo mid နဲ့ fly carry ပြီးတော့ဒီ aura မှာ position 5ဆော့တဲ့ oli ကိုဝင်ခေါ်ဆော့တာတယ်ပြီးတော့ဘိုကားကတော့ဒါလူတိုင်းသိတဲ့ player ဗျာဇီးကလည်းကျွန်တော်တို့position 3ထဲမှာနည်းနည်းကောင်းတဲ့ player လို့ပြောလို့ရတယ်နောက်သက်ထဲမှာပါဗျာ old player တော့မဟုတ်ဘူးငယ်ထဲမှာfly ကတော့ပြစ်နေတာပဲဗျသူတို့ diffuser ကြီးကောင်းတယ်ဗျအဲ့မှာဒါဟိုဝင်လာရင်ဘာညာကျင်ပြစ်မှန်တာပန်းဟို Rufus အော်တော့ဘိုးသဘောကြဟောတော့ဒီကောင်ဒီတစ်ခါကြီးမှအဆင်ပြေကိုဗလာလားမင်္ဂလာပါကိုဗလာရေကိုဗလာမတွေ့ရတော့ကြာရေကိုဗလာရေကိုဗလာဘူတော်လမ်းမှာပဲလားကိုဗလာရေမှတ်မိတာဟောကိုဗလာကိုကြီးကိုရဲ့အကိုကြီးချိန်တော့ကူညီခဲ့တဲ့ကိုကြီးfly အနေနဲ့တော့ဒီမှာပုံမှန်တော့အပန်ကန်တော့သူ့အနေနဲ့တော့ hit ဖို့တော့ကြိုးစားနေဗျသူ Rufus အော်တော့ဘိုးသဘောကြတယ်တော့သူ diffuser ကြီးနဲ့ဆိုင်တော့သူနဲ့ Tier 4 item တော့သူ feather လေးကိုယူလာတယ်တေကန်နေကြရင်တော့အတောင်ပန်လေးပြန်ပြီးတော့ပြန်မယ်နာမည်နဲ့လိုက်အောင်တော့ယူလာfly ဆိုတဲ့အတိုင်းပဲemo ကလေ item တော့ရှိရနော်သူလည်းချလို့သူ linking speed တော့သွားနေသူအနေနဲ့ linking speed ကတော့မဖြစ်မနေတော့လိုအပ်တယ်ဗျဘာလို့လဲဆိုတော့တစ်ဖက် side of နှစ်ခုတွေရောပြီးတော့ဒီ face of mail လေးကလည်းကန်ဆာကပေးတာဆိုတော့ mana sign နဲ့သူတစ်ခုပဲရှောင်လို့ရမှာဗျာဟိုဘက်ကတော့ smoke တော့ fire man AVULUS ကတော့သုံးလာတယ်စုံမှာတော့ squad အဲ့ဒါအပြည့်နဲ့တော့ဝင်တယ်ဒီကနာက illusion နဲ့တော့ vision 4ပေးရဆိုပေမဲ့တစ်ဖက်က smoke သုံးတာတော့ချက်ချင်းတော့မပေါ်ဘူးဗျအဲ့တော့ home position တော့ share တော့ယူလာတယ်တန်းကင်းတကောင်လောက်တော့ပေါ်တာဗျအဲ့တော့ Cherokee အရင်မမိတော့မစိုးဗျ Cherokee BKB အလကား waste မပေးရရင်တော့မစိုးအဲ့တော့ဒီဘက်မှာ emo တော့မြင်ပြီဗျ emo တော့ emo ဆိုရင်တော့လက်မြန်မြန်နဲ့တုတ်ပါဗျ extra remnant နဲ့သုံးပြီးတော့ဟိုဘက်ဒီဘက်တွေတော့ဖြစ်နေအပေါ်အောက်တွေတော့ဖြစ်နေဂုံးပေါ်မှာဒီဘက်ကအရင်ရေးကြီးွားအင်ဂျီတို့ဒီဘက်ရှုံးရင်အင်ဂျီကြီးခေါ်တော့ဘိုင်ဘက်နေတော့ရိုးချောင်းအသေးအမြင်လုံးတယ်မစိုးဘူးအင်ဂျီခိုးလုံးနေဟိုတဲ့အချိန်ကြီးရှုံးနေတဲ့အချိန်မှာemo ကတော့ smoke နဲ့လာကာဝိုးတဲ့ပုံစံအပြည့်ပဲဗျသူ့အနေနဲ့ဝင်နေဗျဘက်ကိုဝင်ဖြတ်ဖို့တော့ကြိုးစားရဗျတစ်ဖက်လည်း extra drummer တွေနဲ့ပြန် ball strike တားလိုက်တာအေး2 man ဖက်လည်း piss off မဲလည်းထိတော့မလို့ side of fight 25တင်လာ Roshan အသေးအံတော့ Roshan ရ short တော့ Roshan ရဝိုင်း nice ကွာ
ဘောနေကိုအီးရွယ်တော့ပြန်နေတာဆိုပေမဲ့ Cherokee တို့ AG ရစကားတော့ပြန်တော့ဆိုင်နေ physical တော့ shot ပြစ်နေ Cherokee တွေတစ်ဖက် Supernova Sunray Dream Guy 2 man တီ3နိုင်နောက်မှာတော့ Asawa ဒီအပိုင်စင်နဲ့အတူပဲဝင်တော့ကျုံးပြီအဲ့တော့ Cherokee AG တော့ကြာသွားပြီအဲ့တော့ Sunkin ထပ်ပြီး Vegan တွေရရ Sunkin လည်း short သွားပြီဗျအဲ့တော့သူပြန်ပတ်မတော့ရမယ် Cherokee အနေနဲ့တော့ Share တော့ခုက Hours တော့ခွဲလိုက်တယ်ဗျာဒါပေမဲ့ဘာမှမဖြစ်ဘူးဗျ Average ပြောင်းလာတယ်ဆိုတဲ့နောက်မှာတော့အဲ့နာကအနေနဲ့ OST နဲ့တောင်ကောင်းပေါ်တက်ဖို့ကြိုးစားရဆိုပေမဲ့မရဘူးဗျဒီမှာ Cherokee ကထပ်ပြီးပေးလိုက်ရအသက်ဒီမှာ free နဲ့ထပ်လိုက်ချိနေတော့ဗျအဲ့တော့နာကမလွတ်သွားဘူးဗျာဆိုင်ကပိုင်မဲ့ပေးလိုက်ရတယ်သူတို့ Cherokee တီသွားတယ်နာကလည်းတီသွား AG တော့သူတို့ရရဆိုပေမဲ့ဗတည်းကမနိုင်အောင်ပဲပြအချင်းလေးထဲမှာကြောင်းလဲပါသွားအချင်းလေးထဲမှာ Dream Guy ရလဲနှစ်ကောင်ဗျာဒီ Supernova Sunray ရအပြည့်ကြီးထိုးရတာသိရမှာခွဲမဲ့ကောင်တကောင်မှမရှိဘူး Supernova ကြီးကလုံးဝတန်သွားတယ်ဒီဗတည်းကြီးကအပြည့်ဝယူလောက်ပဲ Cherokee 6 second BKB อ่ะလုံးဝတကယ်ဟုတ်တယ် fly ဘာလို့ဟောကြီးချောอ่ะမစိုးอ่ะ emo နေနဲ့ဆိုလိုတော့ကေးလိုက်တယ်ဟုတ်တယ်နော်အဖိုင်ရောက်ဖန်ကြရော4ယောက်3ယောက်ဆိုင်လို့ရပါလားနာကခဏနေတော့ထွက်တော့မှာဗျဘူရတာကေလို့ပြောင်းသွားတယ်မစိုးဘူးတော့ support ကြီးဖြစ်တယ်နော်ကေအဲ့တဲ့နဲ့ဆို9လောက်တယ်ဒီပွဲอ่ะအခုကကြီးอ่ะဒီကောင်ကြောင်တော့ item တွေပဲထည့်တာ A2 တို့ EUL တို့ဒါ drum အကြီးတို့နဲ့ဟောတစ်ဖက်တော့ banner ပါထောင်ပြီးတဲချိုးသွားပြီတို့နေသလာရပဲမေဂါတလိန်ယူပြီးတော့ပြန်တော့ပတ်သွားတယ်လို့ဘူရတာ item တွေရောင်းပြီးကေလို့ပြောင်းတော့မစိုးဘူးเนาะနည်းနည်းလေးခန်းပတ်စရာ point လေးอ่ะဒီကောင်မှာကေပြစ်မှရပါရှေရိုဘီတကောင်နဲ့အားကိုးလို့မရတော့ဗျာဟိုဘာလို့လဲအပြန်အောင်ငုံလိုက်တာအပြာကြောင်ဟုတ်တယ်ဟို Vice Spirit နည်းလေးတကောလောက်ထည့်ရတယ်မစိုးဘူးเนาะဒီဘာက plus ကိုမအောင်သူ့အနေနဲ့တော့ nullifier တော့တည်တာ damage ထွက်မဲ့အောင်လိုနေတာပဲเนาะ IG မှာကြည့်လိုက်ရင်ဘယ်သူမှ damage သိမ့်မထွက်အကုန်လုံးကို cover လုပ်ဖို့ item တွေပဲသွားတာနာကလည်း support ကလည်းတင်မှာအများကြီးမျှော်လင့်လို့မရတော့ဗျ AB စိတ်ရုံတော့ဝယ်ရ damage ထုတ်တဲ့ကောင်မဟုတ်ဘူးဗျ Morata ကလည်းကိုစင်4တာပြောတာသူသွားရတဲ့ item တော့ support only item တွေဆိုတော့ damage ကမလောက်တော့ Cherokee တခုဗတဲ့ထဲမှာမရှိတော့ဘူးသွားတယ်ကျုံဘက်သေးမသေးတော့ AVULUS ကပြန်ကြည့်မယ်ဆိုရင်Cherokee အောင်ဆိုနှစ်ခါလောက်ခွဲမှလောက်မှာဒီချာအော်လေးတော့သွားသေးတယ် fly ဒါပေမဲ့ game 1မှာရှိပါသေးတယ်သူတို့အနေနဲ့ဒီလောက်အကြာကြီးစော့တာမိနစ်90တောင်ရှိနေ Cherokee 29ကောင်21ကောင်အိတ်နေတော့စော့နေတာအင်ပြန်ကြီးဆိုတော့လုံးဝနောက်တစ်ဆင့်ကိုတက်ဖို့အတွက်အသေးအံကျုံးနေတာတန်ကင်းဆိုင်ဘိုက်တော့သွားနေဆိုင်ကင်းနေတယ်ယူကသူမသေးဟောပြီးတော့ထည့်တာဟုတ်တယ်ဗျအီမိုကတော့ဟုတ်တယ်ကျွန်တော်ပုံမှန် Vice Spirit တွေဆိုတော့အဲ့လို mana style အပြာအကြောင်း scar တွေတက်လက်တွေပါသွားပြီးတော့ကျမှအဲ့လို carry ပုံစံလိုပြန်ပြောင်းပြီးပြန်ကျုံးတယ်ဒါပေမဲ့ तू ကတော့ဟိုလိုအညောင်ပဲသွားတာကို escape ဖြစ်မယ်တစ်ဖက်ကိုကန်ဆာပေးမယ်အဲ့လောက်ပုံစံပဲအဝင်ထွက်လေးညှပ်မယ်Cherokee မပြစ်နိုင်တဲ့အခါကျတော့ပွဲပြီးသွားအောင်အဲ့လိုဖြစ်ဟိုအခုပုံစံတော့လေဂိမ်းကိုတော့ဟဲပြီးတော့ရောက်တော့မကြခင်မှာ6မိနစ်60ရောက်တော့မယ်နော်မိနစ်90ရောက် nullifier တော့ပြီးသွားပြီ Vice Spirit ပတ်လေ item တွေစုံနေပြီပါနော်ပတ်စံလက်ထဲမှာ6000ကျော်ကင်တာသူနေတယ်Phoenix ကိုလည်းကြည့်ပါဦးရုံစရာကြီး item ကြီးဒီတော့ Solar Crack အဲ့တော့ပတ်စံလက်ထဲမှာ4500ကင်ထားသေးတယ် Glimmer Key နဲ့အတူပဲအောင်လန်းတော့သူတို့အောက်ကနေပဲချောင်းပါလားနောက်ဆုံးတလိမ့်ပဲကျန်တော့နော် IG အောင်တော့ defend နိုင်မယ်ဆိုတော့ IG တော့ကတော့ထပ်ပြီး game ဆက်ဆော့ရမယ် defend မလုပ်နိုင်ဆိုတော့ဒါ GG ခေါ်မဲ့ပွဲတော့သူနေတော့စံကြီးတော့ကောက်တော့ဝဲလိုက်တယ် Cherokee ကတမျိုးကြီးပါအားလုံးပါလေတာကြီးအဲ့စံကြီးရောဆိုတော့နောက်ဆုံးတခြား item လေးတော့သွားသေးတယ်တော့စံကြီးရရှာပဲကောက်ဝဲလိုက်တယ်ဗျာအောင်လည်းပဲကြည့်နော်ဒီစံကြီးရရှာလေးကပါညာဗျာ healing HP ပါညာဖြစ်တယ် attack speed ပါညာရရှာ movement speed ဖြစ်တယ်လမ်းလျှောက်ပါညာလျှောက်လို့ကောင်းမယ်ဖက်နှက်ကမပါဘူးဆိုတော့တော့စံကြီးရရှာနာမည်တော့မထွက်ဘူးကိုတော့ view site တဲ့ item တော့ပါတယ်သူအနေနဲ့အဲ့တော့ Moron Kaiser ကြီးကျေးတာယူကျော်တောက်လျှောက်ကြီးပြစ်တယ် Moron Kaiser ကြီးက sitting အားကြတယ် level 25ရောက်သွားနေတူပဲအဲ့တော့ဒီမှာစမ်းကြီးဘာဖြစ်တာပြီးလို့ကြီးပေါက်လုံးနေဟိုက fire stone နဲ့ဟို back sign လေးနဲ့ဟိုတော်ကိုင်းသွားဟိုမှာ snap fire လည်းပြီးပါလာတယ်ဟိုဘက်က support ရလဲဖတ်တယ်ဟာ
ပြီးနေတဲ့ဒီ snapper item လို့ပြောရုံစရာကြီး item ရနှစ်ခေါက်ကဒါ snapper ကယ်ရီလိုပြန်သွားနေပြီသူ့အနေနဲ့ dollar တော့ပြန်သွားနေပြီဟိုဘက် morata လည်းကယ်ရီတင်ပြီးတော့ထင်တယ်နော်ဟိုကကယ်ရီပါတော့တာကြီးအဲ့ဒါမှပွဲကပိုပြီးကြည့်ကောင်းအောင်ပါမင်းကယ်ရီလိုပြောင်းလဲခံကြရင်တော့ဒါ shadow view ကိုတိုင်လည်းမင်းကပြစ်လို့ရဒီဘူးစော်ဘယ်တွင်ရောင်းလိုက်ကောင်းမလို့ပတ်စံအများကြီးပေးတာအဲ့ဒါကြီးဒီကောင်းမှပြန်တွေးမယ်ဆိုလဲဗျာဒီကောင်းဒီ item ကိုနှမျောတယ်ဗျာပြန်မရောင်းချင်ဘူးဘာလို့ဘတ်တယ်ထဲမှာဒီ drum free team နှိပ်ပြီးရအားစားလေ item ပြည့်နေဗျာသူအနေနဲ့ဒီဘက်ကောင်သူပြောင်းမှုပဲလို့တော့ super link ဖြစ်ခုပေါ့ arcane blade whatever တခုသူသွားသိနေသူနေရတော့ပတ်ကတော့လက်ထဲမှာ8600တော့ဂိုင်းတာသုံးဆုံးပါနေနေအကီရေကောင်းညုံဒီကောင်းတော့ဗတ်တယ်ထဲမှာဖြစ်တော့မှာမကြခင်ပါပတ်ကလည်းနောက်ပိုင်းကျရင်ကဲရီလို့ဖြစ်လဲဆိုင်လန့်လေးပါဟောရနားလိုက်တယ်ဘာမဟုတ်ဆိုင်လန့်တွင်းကွာဟာဆိုဗိုင်စင်နဲ့တဲခုတ်ပြီဗျာချေလို့ပြီး BKB ကြီးပြီးတော့ပြန်တော့ဖြစ်နေတောင်ပန်ပြန်လာဆိုပေမဲ့လေအိုးနာကကန်ကောင်းလို့နာကစီအနောက်မှာဖြတ်တော့အိတ်ထားပြန်ဘတ်လိုင်းမှာလှသွားပြီနော်ဖီနစ်ကိုတန်းတော့ဖြတ်တယ်ဆိုမှဖီနစ်ဖြတ်ဘောဆိုင်တောက်လိုက်တာဖီနစ်ကိုတန်းဖြတ်တယ်ဗျာဖီနစ်ရှောဝါနောက်မှာတော့တစ်ဖက်မှာဘိုင်ဘက်တော့ဖီနစ်တော့ထုတ်လာတယ်ဒီဘက်မှာဆိုင်ကင်အမီးရေတုတ်ပြီးတော့လှုပ်တယ်ဆိုမှတစ်ဖက်မှာစနပ်ဖာယာဒါလောက်တော့ဝင်တော့လှုပ်ပြီးတော့နောက်ကနေညှော်ပေးနေပဲတော့ရှောက်အာဆာဟုတ်တဲ့နောက်မှာတော့ဟိုဘက်ကဖီနစ်တော့ဘိုင်ဘက်တော့ပေးလိုက်ရတယ်သူတို့ drink ပေးလိုက်ရတယ်ဖီနစ်ဘိုင်ဘက်အတူဆိုတန်တယ်ပဲပြောအောင်ဗျာတစ်ဖက်တော့ shadow fee BKB တော့ပေးလိုက်ရတယ်shadow fee မှာတော့ no BKBတော့တဲ့ဂျန်ငယ်တဲ့ idea နဲ့ကောင်းသွားနော်တေငယ်လေးကတောင်ပန်ဖြတ်ပါရွှေချောင်းဖဲသားလေးကနောက်ဆုံးတစ်လောက်တော်တော်ခက်ခဲနေပြီဗျ AVULUS အနေနဲ့သူတို့ game ကိုအန်ဂျင်နေဆိုပေမဲ့အန်ဂျင်နဲ့အန်လို့မရအောင် Phoenix ပလိန်ဖြတ်ဥပြီးတောက်သွားချိုးဗျာဒါ ball strike ထိုးပြီးတော့ Haras ဆိုတာကန်တော့ဟိုဘက်ပြန်တော့ပြောင်းလို့ဆိုပေမဲ့ပတ်တစ်ဖက် supernova salary တက်တော့ထိုးရရှင်းလို့ပြစ်တာ right click နောက်နာရတစ်ဖက်မှာတွဲခွာတော့ပြန်တော့ချတော့မှာ2 man supernova successful ဖြစ်တယ် firestone piece of mail ကြားထဲမှာ salary ကတဲထိုးတာအိုး hurricane ပိုက်နဲ့ပြန်ပြေးသွားရှင်းလို့ပြမသိဘူးဗျာစပယ်ရပေးတာဘယ်သူမှဘာမှမဖြစ်ဘူးဗျာတဲ့တောက်လျှောက်စပယ်ရေးပေးတယ်သိဦးမသိတာတကောင်းမှသူရောယုံတော့ပဲရှိသွားဒါမင်းမလောက်တဲ့ပြဿနာဖြစ်နေပြီနှစ်သိန်းလုံးကဒါမင်းကိုတကယ်မလောက်တော့ဘူးလားဗျာအကောင်တိုင်းကဲရီလို့ပြောင်းမရအောင်ဟောစနပ်ဖာယာတက်လက်လောက်ပါပြီးတော့သူတဲလန်းကလည်းဒီပြန်ပြီးတော့ level 30ပါပြန်ဆောက်မယ်ဆိုမဆိုသူပြစ်မှာပဲတွေးရောတော့ဘာလို့အာဆာသူလည်းခုတ်တော့ခုတ်တာသူလည်းအများဆုံးခုတ်နိုင်တကောင်ပေါ့ဗျာဘိုင်းစပစ်ဒီအပြာကြောင့်ပတ်ကိုနည်းတော့ကန်ဆာပေးရပါသေးလားအဲ့ resonant blood ကြီးသုံးလိုက်တဲ့ခါကျရင် silent 2 second 2 second total 4 second ဖြစ်တာကြီးပတ်ကကြောင်ပြောင်း E-way တင်လိုက်ပြန်ကြလိုက်နောက်တစ်ခါထပ်ပြီး remnant ကထိမှာဗျာဟောသူက damage မလောက်တော့တကုံနဲ့ magic damage တော့ပေးဖို့ကြိုးစားနေဗျာပတ်အနေနဲ့ကတော့ဟိုဘက်တော့ Catholic smoke 3 man တော့သုံးတာရယ်မီးတဲ့ကောင်ဖြတ်ဖို့တော့ဟုတ်တယ်မှာ Morata K တို့တော့ပြန်ပြောင်းနေဗျာလောတာသားကြီး IG ကမ်းပတ်လိုက်ကွာကမ်းပတ်လိုက်တော့အောက်ကြီးပွင့်စမှာရှယ်ပဲဝဲရ IG ကပြန်နိုင်သွားရဆိုတော့ပြနိုင်ပါမလားဒီဝဲ IG ပြန်နိုင်ဖို့တော့ခက်တော့ခက်ခဲဗျာဒါပေမဲ့လည်းဘာလို့ဆိုဖြစ်သွားနိုင်တာပြောလို့မရဒီ base speed ရလေအခု damage ကနည်းတော့ထွက်လာပြီဗျာသူနေ universal hero ဆိုတော့heavy ကြာဟမ် game 1 match ရှိသေးတယ်မိနစ်90ပဲကျော်60လည်းရောက်တော့မယ်တလဲကိုငေါနဲ့လေလုံးဝအမှန်ကန်ကာနေတာဖင်ပိတ်ပြီးတော့ဘလန်နေတော့ပြေးတော့ဝင်လာတစ်ခါဆိုင်ဘက်ကပြောင်းပြီး drink ကွိုင်းနဲ့တိုင်းချေလို့ပြီးပြတ်ဖို့တော့ကြိုးစား BKB ကြီးစစ်တဲ့နဲ့ပြန်တော့ပြည့်နာဂအနေနဲ့လည်းတစ်ဖက်မှာအိတ်တော့အိတ်တာချေလို့ပြီးတောက်လျှောက်တော့ပုံကန်လိုက်ဘိုင်ဘက်တော့ရှိရဗျ fly နေတယ်ဘိုင်ဘက်ကြီးတော့ပြတ်တော့လာစမ်းကင်း ball ဆိုအလားလေးဗျ3 man ဆိုပဲတစ်ဖက် salary နဲ့ပြန်တော့ပြီးတော့ဟီးပေးတာတော့မယ်ဗျဒီဘဦးခွဲမကောင်တကောင်းမှမရှိဘူးလုံးဝမရှိတာဦးကြီးကဦးကဆက်ဆက်ဖို့ဖြစ်တယ်နောက်မှာ piece of mail လေး2 man ချုပ်ထားဆိုဒီမှာ cookie EU ရတော့ပြတ်တော့တင်လာတော့မ hour ကွဲပါလားအော် hour ကွဲလိုက်တာဘာမှတော့မဖြစ်ပါဘူးဗျ for sure ဖြစ်သွားသူက hour ကြီးကfly ဒီဘွဲမှာနည်းနည်းတော့ချုပ်နေရပဲပြောအောင်ဗျာသူဒီတပဲသုံးတဲ့ UK တွေကနည်းနည်းတော့လိုအပ်နေတယ်နှမျောမှုတော့ကောင်းတယ်သုံးလိုက်တဲ့ hours တွေက
What for my boy? Now then, you did, yeah. Then he go. I not did all. Down my go. I'm going to down only move my ya. No, as I was going to Russian, not to Sarah Junior. No, who back out Russian, no, be like you. Angie, now so to lay mail or call on the fan or lonely. Angie in the other bad in the air to the cone level or 10 years in lawyer to let by better soon and do in the air. Là bro, đi mà em mà one này phải rút được cái này bố sai cái lưỡi hoài vậy là sống mà đi này anh sẽ chốt cái này rồi đâu mà rồi nó tiêu cái sống mà ba đau nhỉ vậy rồi nó phải là unify và đi cho nó thôi naga này phải đâu ấy là nó mà muốn ra cái gì đau sâu là string ai vậy này vậy rồi naga tôi sáng thì sẽ lên tàu nhưng mà có lúc nó tháo cái này rồi đi mà bố sai rồi thắp pi ra nó chỉ đâu cái này là vậy nó phải bị gà rồi chú gì chú nuôi vậy anh nói còn đi rồi mà không mấy điều ta cái điện gì này nó mà rồi sai phải bố sai điều tông ai đâu mà rồi ôi rồi anh nói cũng dùng một tí super đâu đâu chắc bị cu này được có này được wow cái có này phi này về và đi phi này gì à cái lâu rồi phi này gì à Sonico đuôi em về Sonico rồi cái không có anh nói show rồi mà chỉ mà super đâu chắc bị thế này đuôi phi này mà na phi này biến thoát là nó sang cái level sẽ bắt đầu bố cái điện toán rồi mà asai area này mà tí về nó phải là vài giờ tí nó chơi chơi chung sẽ lúc bị hours square nên nó nấu chảo vào về biểu vậy đó mà sang cái bài thoát lại xuống nó sang area rồi chơi lúc mà nấu bài mà nó mà cái gì đó biết đâu mà chơi lúc bị show hoài nấu bài về giờ nó mà cái gì biết đã chung nên nó mà một đợt bố sai thua rồi về là gì qua vì đó cái Snapfire rồi con Snapfire này vì này cái con nó mà đó lý của con là đi quên mà đi Snapfire này thì pin này idea toán này hà là rồi may đấy bây giờ nó này bây giờ position này cái con này thì supernova phía u này chỉ mà là Snapfire nó này một cái gì để đó sau pi này bây giờ on này nát khá tông này đó sau anh này level 25 đến này rồi sắp tay biết đấy đó đó là gì phía thì thế mình tông nó lý nó ta lý thôi đấy thì alo phía khang này à nhà Phoenix cái em hóa là tên là три đấy nô đi mất đất bù là khoan này,ဟုတ်လား nô đi mất đất à, bù mất đất à này,အဲ့တော့ game 1ပဲရှိပါသေးတယ် game 2 game 3ကြာရင်တော့ပြန်လာတော့မှာပါ IG เนี่ยဒါ IG တို့ hero ရကြည့်မယ်ဆိုတော့ IG hero ကနည်းနည်းတော့နှိပ်နေပဲပြောရမှာဗျဘာလို့လဲဆိုတော့ဘက်က piece of mail တစ်ခုနဲ့နေပဲတော်တော်တိုင်ပတ်နေရဗျပြီးတော့ဒီပတ်တွင်းကွာတော့ early team fight ဒီမှာဒီ piece of mail ပတ်တွင်းက supernova ဖြတ်ဥအဲ့ချိန်မှာဥကိုလည်းခွဲရမယ်ဒီ analog spare ရလည်းလမ်းမှာကန်ဆာပေးရ mid game team fight ဒီမှာအဲ့ spare ကြောင့်သူတို့မနိုင်နိုင်ဗျ late game ကြပြန်တော့လေကောင်တွေကတင်မှာ revision oil နဲ့နှစ်ခါကြီးသုံးတော့တိုင်ပတ်တယ်ဗျပြီးတော့ပြီးနေတော့ level ကလည်းများသွားတဲ့ခါကျဥကခွဲတဲ့အချက်ကြီးကပိုများသွားတယ်ဗျအာဆာကိုတတ်မလားဥခွဲမလားဆိုဒီကောင်နဲ့ဆောင်းတိုင်ပတ်တယ်အာဆာလည်းတတ်လို့မရအောင်ဟိုကောင် Phoenix ကလည်းဥရာလေးကအလှလေးတွေပဲဟိုရန်သူရဲ့ဂျားတဲ့တော့ဥရာမို့သူ့လူတွေနဲ့အနားလေးမှာဟိုအတိက Sunray ထိုးပြီးဥရာဗျဥသွားခွဲပြန်တော့လေအာဆာဥခွဲတဲ့ကောင် Vice တင်ပြီးကျုံးမှာdrug ကိုခတ်ပါတယ် IG လေး That's a gem. But this one was very interesting. It had like really back and forth fights throughout the whole game. Ursa started the laning stage pretty strong. I think they needed to put more pressure because in my book, like
I would love to play this Sanking and also this Muerta early on, at least first couple of levels against Sanking, but Soneko did a pretty good job zoning them out with Fire Spirit, soaking up all of the damage. He was staying on top of the CS chart as well, and yeah, Post at plan one point B, I okay feltဗျာ like on ပြန် side ကောင်း of ပါစေ IG, ဘလို့ they had တော့ two nothing to do. 2ကြရင်ပြန်ဆုံးမယ်ဗျာ Support, နော် they were unable ဂိမ်း2 to စရင် get ကျွန်တော်ပြန်လာခဲ့မယ် anything အခုတော့ခဏ done. You မိုင်း have လေးပိတ်ထားလိုက်မယ် Shadowfiend, နော် this hero needs any kind of setup in the game to be involved in. Yeah, and then we have an Ursa on the other side with the overall last pick, Fear. That one worked out great. Yeah, it definitely did. It either worked really well or he just lost his Aegis immediately and the game got really close. But either way, like, he played really well on this Ursa Smiling Knight. He was master tier on it. He did show it. He was the top net worth throughout the entirety of this game as well. And he continued to demonstrate that. And throughout the team fights, we saw time and time again, his main objective was to take down this Shadow Fiend. It was like a big target for him. You just want to bash him through the BKB timing and make sure you bring him down. So that's what he opted for with his itemization. He went for Nullifier, he went for Basher. This is one of the many clips that you could pretty much put on repeat. You can put either Smiling Knight jumping on top of Shadow Fiend trying to kill him as a highlight reel, or Smiling Knight getting jumped with Aegis and dying without anything happening as a highlight reel. And that's kind of why this game was so good by IG as well. They took a very like a defensive approach to like deal with these Aegises, and they stopped him every single time he got an Aegis, just burst them right away and made sure that they delayed the game for as long as they possibly could. Yeah, they made this game maybe longer than what AVULUS was aiming for there. That's the reason why the game lasted as long as it did. Now, we already did mention that there was a little bit of a difference in the support cast. We mentioned our commentators mentioned that on the side of AVULUS, it looked really good. And we mentioned here on the panel that it wasn't too strong coming out from IG. They couldn't really make too many moves. And Lacoste, that brings us to this 60-minute game timer. Yeah, Muerta, like I expected Bo3 to build like into different items, especially when the game goes late. This is something that he's been known for. Wanted to highlight like the damage, hero damage in a 60-minute game, only 25k from Bo3 compared to Eki, who played out of his mind. And if you look at the itemization for Eki, he's building the team items. He's more about the control with the refresher, so has double force step, double BKB, double hex with a blink dagger. Bo3 still trying to deal some damage with, you know, casual crystals here and there. He started with his Road of Athos for Bo3 because this is something that they need to have. I said that their two supports didn't have much to do, so you need any kind of lockdown you can have, anything cheap. And sure, Yule Scepter is fine, but this is not Muerta item. It's always going to be good against Ursa. Then you have Boots of Bearing, good against the bear. That's why it's called that. So you can reset multiple times. Makes a lot of sense. And then he tried to go for a damage, but this is a very difficult hero to make work. Yeah. From position 4. Even from carry, I would say. One of the most difficult heroes to play in Dota right now. It's where we put question marks in the draft, right, Fear? Yeah, I mean, I definitely thought it could potentially be a support, but it didn't really look good this game. It had some shining moments where I think it did catch us, what was it? Yeah, Stormstormer off guard on the puck over and over again with that silence. Outside of that, didn't really warrant like the 12 deaths that inevitably it got. No, it really did not. One hero that we were very happy with when it was picked up was the Void Spirit coming out on that mid lane, and it did work out quite well, Lacoste. It did. That Aghanim Scepter, I will show it how effective it is once you pick it up on Void Spirit. One of the reasons why Emo did pick it up as his first item. Usually we do see Void Spirit pick up an item in between, you know, some Manta style, maybe a Mage Slayer if it's a good game for it. But this is a 23-minute fight where AVULUS, they feel relatively strong. So they're going to smoke in, and I wanted to highlight the items that they do have. So Fly, he does have BKB ready. He does have Hurricane Pike. You have a Yule Scepter as well on Sanking. So Ursa is not going to be that comfortable, and the double silence that we're going to see from Muerta and also Aghanim Scepter from Void Spirit, while you have Stormstormer, who has building pretty traditional items on puck where you don't have any ways of removing that silence. Have in mind that Emo also has a shield rune there, and Smiling Knight is going on to Fly, who has the Hurricane Pike still available, pops the BKB, and in this moment,
Puck is very vulnerable. He goes in, we've seen it a couple of times that he has no defense whatsoever, is forced to buy a Yule Scepter as his item, but this fight shows that, AVULUS didn't have really a good read what's going to happen, didn't have a good read on the timings that where Invictus Gaming actually felt super strong, which is going to result in multiple kills for them and also another tower. So at this point of the game was pretty even, and also it could have swung on side of IG, but they managed to, make a comeback in a 60-minute game. It was so back and forth. It was really back and forth. Thank you very much, Lacoste. And of course, this fight happened right after the first fight where IG made a strong stand on the bottom lane. And I think before that moment happened, which was like around 20 minutes, before that moment happened, I thought, Fear, we're gonna have a very fast game on our hands, because AVULUS for the first 20 minutes they felt in control. Yeah, it was utter domination for the first half of this game, but not first half, for the first 20 minutes, right? Yeah. But I think IG, they've shown a couple times now that they play from behind, they wait for that one team fight, and then they're kind of just back into the game. So as much as I want to say AVULUS should have closed this out, I feel like IG is just a very difficult opponent to close out, because they are very good at just defending their base and taking opportunities. And when you do give them that opportunity, they run with it. Yeah, they do. We had a lot of altercations happening in the mid lane there. Also towards the end, when AVULUS tried to go high ground and IG didn't let them, and nobody died, but you still have to back off and try again, and that's probably why the game ended 60+ minutes as it did here. AVULUS still coming out on top means IG is now 1 game down. This is not an elimination series, but if AVULUS take game number 2, they are guaranteed in the playoffs. We're gonna find out if they can do that, or maybe IG can push them to a game 3. Stick with us, we'll see you after a break. I can buy back gates. All good. All good. Rush on. Rush dying slowly. After song. They use song, we can fight. I have ultimate another. Still have one more egg. Yes. Poke them. Look this. SF ages. Sand King? SF dead once. I hacked Sand No King. satanic SF. He's hacked again. No satanic guys. SF. Protect I our have ulti. I fight him guys. SF guys, SF. Behind the pit. 2 seconds, I can jump SF. I jump with you. Help down here. Back, down. Keep fighting. Very nice. Go push. We just get to mid, guys. You've heard about spaghetti code, but this is getting ridiculous. We're going to untangle some spells with Ollie from IG. So Ollie, what's going to happen is that we're going to have a description of a spell, but it's not going to exist. It's made up, but it is made up of 3 different spells within Dota, and you have to tell me which 3 spells are contained within that description. Do you understand? Hello. ပြန်လာပြီနော်ဘာလို့ပြန်လာပြီနော် I'm ready. Cool. Let's Let's go with the first one. This one has been named Oh Lord, He Comin'. And the description is, your hero grows into a horrifying giant version of themselves, which gives a percentage increase in strength, increasing your attack damage, movement speed, and armor, and imbues your attacks with damage amplification, but slowing your attack speed. Your hero then mounts all other heroes in a 600 radius. While mounted, your hero gains 40% of the other hero's stats and can fling lesser heroes at enemies. It's it's an interesting one. It's a tiny ultimate. Tiny ultimate, grow. Yes. Okay. Undying ultimate. Okay. Flesh Golem. And the Meeple Aghanim Scepter. Okay, are you sure about those? So we can show you an icon to help you figure it out. I think I can see. I think I can see the ones you said in there. Yeah, let's go for it. Let's find out if you're correct. Mega Meepo, Grow, and Flesh Golem. 3 out of 3, Ollie. Good job. All right, let's move on to the next one. All right, here we have Tentacle Torsion. Enemies that stray too near lose their movement capabilities and are slammed to the ground by tentacles, which force them to move slowly and force other tentacles to attack them quickly. Hero gains bonus attack range versus slammed targets. This is a wild one. You got any ideas? I have no idea about that. Any spells in the game which come to mind from the things mentioned? What gives bonus attack range? Enchantress second spell. Enchanted. Yeah, that's true with the facet. Move slow and force them to hit quickly. Yeah. It's a Enchantress Aghanim Scepter.
Possibly. Let's have a look at the icon, see if that helps us out here. Does that help you out at all? It looks like a apathic shield. Oh, I think I can see a spell in there actually. Oh, it's a warlock. The third spell of the warlock. Oh, upheaval? Yes, upheaval. Okay. You want to look in upheaval as your first one? Yes. Okay. Let's get some 2 more spells which you think could be in here then. Sinking ultimates. Yeah. Yeah, you're just gonna have to, you don't know, you're just gonna lock in Enchantress. Alright, so we're going upheaval, little friends, and then anything for the third answer? It's a upheaval, enchanted, and sinking ultimates. Sinking ultimate epicenter. Alright, let's have a look. We got Degen Aura, we got Tide Hunter ultimate, a Ravage, and we got Penitence in there as well. That's the one I could just about see in the icon. Yeah. Increase the attack range. Yeah. Yeah. It seems obvious now, and of course the tentacles coming from Ravage as well. So let's get into this one. And this one is called Gigasuck. When cast on an enemy, creates a spirit link which drains health and mana slowly over time, healing yourself and giving vision. Can be upgraded with Shard and Aghanim Scepter to use on buildings, draining at least 3 units in the surrounding area, healing and stealing mana so long as you move along with the target to keep the link alive. Which spells are being talked about here, Ollie? We need 3 spells from you. What will be your first? Create a spirit link, drain health and mana. Spell is called. It's a Lion Mana Burn. Okay, we've got Mana Drain as the first one from Lion. I think that's a pretty good Healing guess. yourself and giving vision is the Pugna ultimate. Okay, alright. Pugna ulti. Shall we have a look at the icon, see if any of it springs that third one to mind? Interesting. That's kind of horrific. You know, at least this one looks like it could be a Dota icon. It looks like a Necro. Does a little bit to you. Does that convince you? No. One more spell. And the IO link. IO link? Yes. Okay, let's have a look. Tether, let's see what's up. Mana Drain you got, a Life Drain, and Spirit Siphon you know. So that's all 3 of the sucking abilities except for the Razor one, but not bad, Ollie. How do you feel? It's cool. I mean, it's cool. Yeah, the words is making me confused. Yeah, they'll do that when they're all tangled together like that. But nice untangling, you did a reasonable job, and thanks for coming to play, Ollie. Thank you. I feel some of those are really difficult. Impossible. Like the Degen Aura one. And Penitence. And Penitence, it's like... I was even debating whether that was Ravage or not, but yeah, I feel drained from these, especially from Gigasuck. I'm out of energy. As intended. Well, I think we got some energy back as well from AVULUS versus IG. That first game, definitely, I mean, it went very long, but it was incredibly back and forth. I think we're seeing a little bit of a trend with some of the games we got coming our way, Lacoste, because it might not be the cleanest Dota, but it is some of the more entertaining Dota. Yeah, kind of what we expected here. Like, the execution from the teams is not going to be top-notch. We're not going to be seeing these, like, 25-minute games. It does happen from time to time, but it's going to be more back and forth. There's going to be more mistakes made. This game was not clean by any means, and it also gives other team opportunity to make a comeback, which always makes it more interesting. Yeah, I mean, these are new rosters, so there's lots of wrinkles to iron out here, as you'll say. But I think in this game, there's still a lot of like really good plays as well on an individual level, and it kind of goes to show you just the skill level. I also want to talk about like Seneko a little bit. He played incredibly well on this Phoenix throughout the entirety of the game, and that one last save towards the end, and that has to go towards how many Roshan's Ursa was able to achieve for his team. But he got a very, very clutch save off on the Underlord with the Agnums on the Supernova. So it ended up being a game where all these plays together had a very good individual level of gameplay from them. Eki's the one who impressed me the most from this team. I would say Smiling Knight looks like a really stable carry, but Eki, the game yesterday or the day before when he played Lion, he also completely owned. This guy has
like very interesting hero pool that he does play, and also very interesting itemization. Snapfire with Refresher. I don't remember last time seeing that, because this is something out of ordinary. Double Hex, double save with Axe, double Force Staff, whatever is necessary in the game with the Blink Dagger. So gives me like really good vibes. This guy knows ins and outs of Dota and is always there with his team, playing with the strongest hero. So he's playing with Puck most of the time, with the Coil. I'm not mentioning Ursa because the combo that they have with the Coil and the Kisses, you can pretty much kill every hero on the map pre-BKB, and that's exactly what they did. Yeah. So I'm going to say one more point on Eki. I think it's really refreshing to see his trajectory as a player, because I remember him coming onto the scene and I thought he was going to just be a meme that disappeared, because he just played Alchemist and Centaur like as supports. I'm like, okay, that's cool, but he's fitting in really well just playing normal supports again. He's not playing any of the weird ones, but the cool thing about him is he can, if necessary, if there's an opportunity. So he does have that flex potential, and I really have been enjoying his gameplay overall. Yeah, I will also say that his Snapfire is indeed very strong, and in the current state of this series, I don't see why he wouldn't be able to get his hands on it again, because it's not really a hero that gets prioritized in terms of bans, and even for a lot of teams, not in terms of picks either. So it feels like they're very free and comfortable in their drafting style and what they prefer to play. I do want to talk a little bit about the draft, mostly in relation to that game number one. Where do we go from here? Because we already mentioned how we were not very happy with the support duo coming out from IG, so that seems like also from their end a relatively easy fix, especially if you consider the fact that it went to a full hour game. I mentioned it that they're 15 and like 18 pick on their side, but especially 15 was a bit of a weird one for me, because that was Muerta. You see Phoenix, why don't you take Snapfire for yourself is my question instead. So you always have something to kill the egg. Muerta as a position 4, it's super difficult to make work. She needs to have some kind of a setup in the lane as well. Sanking was not that setup. They lost that lane pretty hard. And then again, they go with the Shadow Fiend. They last pick Sanking. I think first the opener was fine. It's just it took a really weird turn for me. Yeah. Yeah, I have to agree. I think just in general, like, the Muerta pick is where all the problems started. Maybe they could have salvaged it potentially with that Enigma that I thought gave them the option, but it comes down to that Muerta pick. I mentioned, like, what are the 4 best position 4s right now, and Muerta was like 5th or 6th, maybe 7th, 8th on the list, and the other 4 were still in the pool. So, yeah. No, because you guys mentioned that after, especially after Naga got picked, Naga is considered to be one of the strongest heroes. We saw the win rates of the hero this morning as well. It was very high, and we heard yesterday, and we've seen that, especially together with that Enigma, it's very strong. It's super strong. Why would they have not gone for that? A good question. I have a lot of questions regarding their draft. Like, why not Dark Willow, for example? Why not Snapfire over this Muerta? Because this would also Colton and just ask him himself. We could. This guy is like, he seems to be in a mood that he would just spill all the beans. Probably won't have that right now, but maybe in the future. Maybe. Also, I want to point out that Shadow Fiend, like as a hero, I don't know if people noticed, but he has another ability that nobody has been using. This hero doesn't use one of his abilities and still is one of the stronger carries right now. How weird is that? It's I mean, he did just lose. Do want to point that out. It's actually a trend, though, I must say, because like heroes like Shadow Fiend, for example, don't have an ability that they use. You know, another popular carry that was still to this day getting picked a lot and doesn't use an ability, Luna. Like her W, people don't really level that. They just get stats instead. So Dota's in a really funny spot, and I think it's natural because they just had such a big like gameplay patch with the facets coming out, right? And like now all of a sudden some abilities were attempted, like the Feast of Souls, but it just unfortunately is it has a negative, and the negative is worse than the positive, right? And that just needs to be kinked out. Now, we did say when we saw the draft unfold that it felt like both teams had just a very clear idea of what they wanted to do when they came in. Whether it worked out or not, it did seem like that. Going into game number 2, as we should have the draft on your screens very, very shortly, you normally are going to not have as strong of an idea, or at least rather it's going to be influenced by that first game. I know AVULUS won game 1, and we know kind of where we think IG should take this. But in terms of AVULUS, they don't plan like, okay, we're going to win this game in 60 minutes. No, it did not
go the way they wanted to on hindsight. How would they be able to? ကဲ niche နဲ့တင်မဆိုတော့ဘန်လာတော့ Snapfire လိုချင်လို့နဲ့တူတယ်။ဒီဘန်လာ hero ကြီး။ free နဲ့ထပ်ပစ်တယ်။ Mercy Snapfire ဂျာမ Evoker first ဖြစ်တယ် IG က emo ဆော့မှာနဲ့တူတယ်Invoker အဲ့ Academic ဘန်တယ်သမင်မဘန်တယ်။ဒီတရုတ်သင်းတွေကဒီ Academic တွေသမင်မတွေမြောက်တွေကြိုက်တယ်ဗျ။ဒီပွဲတော့သူတို့ဦးခွဲတဲ့ကောင်ပစ်မှတော့ရမှာ IG ကခုနကတော့ Supernova ကိုတယောက်မှထိလို့တော့မရဘူး။ဆက်ဖီးတော့ပါတင်မဆော့ရကလောရနာကAcademic Phoenix ဒီတော့ပြန်ပါလာပြီနော်။ စနိုက်ပါပဲတော့ကြံပါသေးတယ်လိုချင်တော့ယူလို့ရစနိုက်ပါဆိုတော့မစိုးတော့ဥအဝေးရနေခွဲလို့ရစနဖာယာမတ်ပဲလိုက်ပြန်ကွန်ဘိုလဲတွဲလို့ရဘောကာနဲ့လဲစပယ်တော့အဆင်ပြေဟုတ်တယ်စနဖာယာပြန်ပစ်လိုက်တယ်သူတို့အနေနဲ့ IG ပြောရတဲ့အတိုင်းလေးလှုပ်တယ်ဦးလဲခွဲလို့ရမယ်သူတို့လဲပြန်ပြီးကွန်ဘိုတွဲလို့ရတော့ mask မှာထပ်ပစ်စီခြင်းတယ်ဗျတွဲလုံးလေးတစ်ခါလဲရှုပ်လို့ခုနစမ်းကင်းနဲ့ဆိုင်တော့ဟိုဘက်ကအဲ့လိုပိုက်ဆက်တဲ့ကောင်တွေပါရင်တော့ mask ကပိုကောင်းတယ်ပါအဲ့ထည့်ပြီးတစ်ခါလဲပြုံးဝိုင်းကျွေးလိုက်တာအင်းစာကနာဘယ်နေ့လဲဆိုတော့ကျွန်တော်ကြည့်ပေးမယ်ဗျာနော်ဘောတော့ပန်ကူတော့ယူတယ်ပန်ကူကောင်းပါလေစနက်ဖာနာကိုရောက်တယ်ဗျာပြီးရင်ဒီအင်မိုကာနဲ့ထိန်းရတယ်နည်းနည်းဒါအင်မိုကာနဲ့တော့အရင်တော့နိုင်တယ်တော့မဟုတ်ပန်ကူကြီးက
နေ့မရှိဘူးဗျဝမ်ဂျီပွဲဒီနေ့မရှိဘူးဗျနောက်4 day မှာအောက်တိုဘာ12မှာဆော့အောင်မယ်ထိုင်းနဲ့ဆော့အောင်မယ်မြန်မာချိန်3ခွဲအောက်တိုဘာ12အဝေးတော့လို့သေးအောက်တိုနောက်4ရက်လို့သေးအောက်တိုဘာ12ထိုင်းနဲ့ဆော့ upper bracket upper semi ဆော့အောင်နိုင်ရင် grand final ရောက်ရပြီ screen ပြန်ရပြီ bro ကျွန်တော်မော် liquid ဟိုဟာသွားလိုက်ရစဘရိုးသွားကြည့်ပေးနေဝမ်ဂျီပွဲသွားကြည့်ပေးနေ screen မဲရော12ရက်နေ့မှာ12ရက်နေ့မှာဆော12ရက်နေ့မြန်မာချိန်3ခွဲမြန်မာ versus ထိုင်းလဲ upper CP နိုင် upper final ပြောတာနိုင်ရင် grand final ရောက်ဒီဘက်တော့မဆိုးပဲ NG ပစ်တာလည်းကောင်းတော့ကောင်းတယ် Clover Luna ပြီးတော့ Snapfire သူတို့ offlane တစ်ကောင်ပေးရမယ်ပြီး Invoker နဲ့သူတို့ဘာဆက်လုပ်ပြမလဲglobal hero တစ်ကောင်ပေးမှရအောင် global hero ဘာရှိမ offlane နဲ့ SC Snapfire မဆိုးတော့မဆိုးနော် Snapfire အဲ့တော့ဘာရှိအောင် V8 ပေါ့ V8 လောပါကြအဲ့မဘလဟိုကသူတို့ကိုယ်တိုင်ဘန်းလိုက်တယ်ဗျ Broma သားလည်းဘန်းလိုက်တယ်ဟို Mask လည်းမရှိတော့ IG အတွက် hero ကနည်းနည်းတော့နည်းနေပြီယူတာစန်ကင်းထပ်ပြီးတော့ပေးတာသူတို့လိုချင်ယူဆိုတော့ပျော်နေရ E1 Game 1ရှုံးတော့ပျော်နေ တော့ဘာလေးဘန်းမလဲဘာလေးညာလေးဘန်းမလဲofflane မဲ့တက်ဘန်းမယ်ထင်တာလိမ့်ထဲမှာဘာရှိအောင်မလဲသိလွတ်မယ်သက်စီကတော့တိတ်မပစ်တော့ဘူးနော် flash မှာ Viper ဘန်းပြီးတော့ပါပဲAsprey မေ့ရယ် Sniper position 4 Tony Goas position 5 Phoenix ပန်ကိုက offlane နဲ့တော့ပန်ကိုမေ့ Asprey offlane ဖြစ်တာ
Prime Beast ကောင်းတော့ကောင်းဟမ် IG ပဲ game 2ကတော့ IG ပဲယုံကြည်တော့ IG လိုက်တော့နော်တစ်ခွန်းတစ်စက္ကန့်လောက်မဲမယ်ဗျာနော် Absolutely. Thank you so much, Shiver. I am here with Mag. Now, very interesting drafts here. I usually never really talk about bans, but you banned out Tinker. Now, is this just a respect ban against the Boboka god, or can you talk to me about that? Yeah, they played one game on this tournament. To be honest, we was not sure what to ban, and we decided that this Tinker might be a bit cheesy hero and create some problems. So, yeah. Okay, so just straight up, they played it once, they won, and that's not allowed. I mean, it's just, you know, the hero. Sometimes if teams can pull out in the draft, it can be good. And this was specifically like the game we was thinking it might create a problem. All right, sounds good. So in this game, I feel like your guys' draft a little bit potentially harder to execute. You know, Bristleback Core is pretty tough versus very kind of easy heroes on their side. Would you say the same? And is that how you feel? I agree that it's not like the easiest game for Bristle. It's just still our comfort hero. Everyone playing on his, like, let's say, signature hero. We have strong team fights, so guys are pretty confident, and yes, we are ready to have some fun. All right, well, fun we will be having then. Let's go ahead and jump straight into the game with our casters. Seconds to battle. So you right phase ba pyaဟုတ်တယ်ဟိုကတာ show ယူလာတဲ့အကြောင်းတွေမှာတပည့်ချက် dying light အဲ့ဒါဘာနဲ့ဆော့လဲဆိုဟုတ်တယ်ဒီလိုလေးပြတော့မိုက်တယ်တော့ AVULUS အနေနဲ့လား game 2မှာနိုင်သွားရင်တော့ 2C ဖြစ်မယ် IG ဒါ game 2မှာနိုင်သွားရင်ဆိုရင်တော့ 1-1 game 3ထပ်ကြည့်ရမှာဗျဟိုဒီဘောက primary ကြီးကတော့ free game တော့ဖြစ်တယ်ဗျဟိုဘက်အဲ့လို disable ကြီးရဗျပြောမှဆိုရင်မတေချာတဲ့ disable ဖြစ် rolling ဆိုတာလည်းစစ်3မှတိုက်တဲ့ဟာဗျ sniper စစ်ကလည်း mini stand လေးတစ်ချက်ပဲရတာဗျ separate တိုက် level 2တိုက်တာပဲရှိအဲ့တော့ primary ဒါဒီပွဲမှာ lane fit okay ဝါလို့ဒီ Godzilla ကြီးကပြပြဝင်တိုက်ပြီးထွက်မဲ့နေနဲ့တောင်တော့တော်တော်လေးတော့ခံစားရမှာဗျဟိုဘက်တစ်သိန်းလုံးကတော့ဒီစပတ်တူလည်းဗျအဲ့ထွက်မဲ့နေနဲ့တောင်တော်တော်လေးတော့ခံဟော emo အလဲမှာတော့ emo တော့တာမှာဗျဟောလဲဆိုတော့ဒါ emo ကလည်းခုနောက်ပိုင်းအဲ့ right click ပစ်တာကြီးကနားတယ်ဗျအဲ့ EMP ဘာညာတုံးထားပြီးတော့သူ camera view ရအောင်တော့စားလိုက် AC ပဲဒီကတော့စိုးစိုးပါလေးတည်းလည်းတက်ပြီးတော့မှcamera view ရအောင်ပြန်တော့စားလိုက်ဗျအလဲကအရန်กว่าမနော်ဟောနားရ emo ဒီစက်ပြန်ခုတ်တာကြီးအောက်မှာတော့ sniper လည်းရသလောက်တော့ပစ်တယ်ဗျ level 2 ယူတော့ချက်တန်းနဲ့ပစ်တယ်တော့ထပ် EM ပြီးတော့ထပ်3အောင်ဗျဟုတ်တယ် EM ပြီးနှစ်ခါတော့3လိုက်တာတော်တော်ကိုင်းသွားလက်စစ်ကတော့4កောင်စားရတော့တကောင်မှမနိုင်တော့ emo နေနဲ့တစ်ပတ်သုံးဆုံးမှနေနဲ့5កောင်စားရင်2កောင်နိုင်နိုင်တော့သူတွေနေနိုင်အောင်ပါလားနေအောင်တော့ solo တက်လို့ရတဲ့အနေထားရောက်နော်ဟိုကလည်း mana နည်းနည်းလိုနေလို့ stone ဆုံးမှနေရလဲ mana 2ခုသာရရင်တော့ဝင်ကျုံးတော့တယ်ဟော96ပဲရှိတော့သူက2ခုပေါင်း150ရှိမှအဆင်ပြေအဲ့တော့တော်တော်သုံးရတယ် post နဲ့ထောင်ရောပြစ်ပြီးရောနောက်တစ်ချက်နောက်တစ်ချက်နောက်တစ်ချက်ဆိုstone ဆုံးမှအနေနဲ့ bottle မြင်မြင်ရမှတော့ဖြစ်မှာပဲနားတယ်ဗျဒီတိုင်းပဲလိုက်ပြစ်နေကြုံနှစ်ချက်ပဲဆိုရှောပြီးသားတန်ကိုတော့ကြိုက်ထားတယ်သူကနောက်ထပ်တန်ကိုတစ်ခုတော့ရှိမယ်မန်နာနှစ်ခုစာရလို့တုတ်ရင်တော့မလွယ်တော့ဘူးဗျဟို right click ပဲ4ချက်လောက်ပြလိုက်ရှောချက်ရောနောက်တစ်ချက်နောက်ခရီးတော့တော့ခေါ်ပြီးတော့စားမြင်မှာတော့တဲ့တော့ပြကြီးဟာရောက်နိုင်သွားသည်
ဘော်တယ်မြန်မြန်ရမှာတော့ဖြစ်မယ် accept နေတယ်ဘော်တယ်မြန်သူဒီလိုမျိုး crease တစ်တစားလို့မရဘူးဗျ AC ပဲ emo က17ကောင်ဆိုင်9ကောင်နိုင်လာတယ်အဓိက region ပြဿနာတက်နေရဗျစုံစုံမှာအနေနဲ့တော့ဘော်တယ်တော့သူစားလို့ရပါအဲ့တော့သူဘော်တယ်3ရက် spare 3ပါညာအော်မထိပါဘူး นี่เราtime ပတ်နေစိုးစိုးမခုနကောင်ပဲစားရသေးပဲအမိုက14ကောင်လုံးစားတာတော့အောက်လန်ကလောက်ဝနဲ့လူနာ10ကောင်စားတာရဲ့တစ်ဖက်ပန်ကိုအနေနဲ့ကတဖီ15ကောင်စားတာပဲโอเคရဲ့ဗျအောက်လန်အဓိက sniper 4တွေဆိုလိမ့်ရဆောင်းတာရဲ့ဗျလိမ့်မှာဒီကောင် AC ပဲ chef နဲ့လေးကျဲလိုက်ပစ်လိုက်နဲ့အရန်လည်းဒိုင်းလို့မရဘူးဗျ chef နဲ့3ကကျဲလိုက်อ่ะသူရ finger ပဲကြံဟုတ်တယ်ဗျ emo က IG ရဗျemo က IG ကကောင်းတာဆိုကောင်းတာပေါ့ဘရိုအရင်တော့ emo လေး stone spirit တွေပဲဆော့တာလေအမ်ဘာတို့ stone spirit ဆော့တယ်ကောင်လေအမဘူမာတော့ဘူကတော့ squad ကတော့ဒီ free နဲ့တကောင်နဲ့ကြောင်တော့ပြောင်းနေတာ free နဲ့ bar spirit နဲ့ဒီ pistol back စူးခွာတာနဲ့တကယ်တော့နာနေတာပဲ smiley နဲ့ကတော့ let's ကတော့ကောင်းတယ်18ကောင်စား5ကောင်နိုင်တာရယ် RB က14ကောင်စားတကောင်မှတော့မနိုင်တာပဲသူတည်နေအပေါ်လန်ကမတာဘူးပဲပြောအောင်ပဲဗျာနော်ဒီ pistol back နဲ့ free နဲ့ဒီက free နဲ့ကြောင်လည်းပါတယ်ဗျာ free နဲ့ကြီးကလို့2ယောက်တယောက်ပြဲလို့ကောင်းတယ်ဗျာလိမ့်မှာလိမ့်နိုင်တယ်လို့ပြောလို့ရတယ်အတိအမှာအေး fire spirit ချက်ကြီးရတယ်ဟိုးတယ်ကြီးအော်မှာတော့pushတော့လိုက်တော့ကတ်နေ fablet ရမှာလား grenade တော့ရှိရသူက grenade မထုလိုက်ဘူးဗျအော်ပြန်တော့ထုရောကောင်းလဲ grenade နှလုံးတော့ဝဲတာ grenade ကိုကတော့ဝဲတာခုန grenade ထုလိုက်ရင် short တော့တယ်ထုပြီးတယောက် physical တစ်ချက်ပဲခေါ်ပါမှာဒီမှာတော့အလင်းမှာလာသွားခုတော့ first flag ကို emo ရသွားတယ်အိုးဒီကဘိုက4မိနစ်မှာမတင်မဲနဲ့ run လာကာမှာပေးတာတဲ့ဒီဘက်ကလည်းလုံးစုံမှာအပြစ်တော့မဟုတ်ပါဘူးသူလည်းလာတော့သူမသိတော့အဲ့နားမှာ work ကမရှိတော့ဟိုကလမ်းအောင်ဆိုင်နေလာတော့ဘော်တယ်တော့ကောက်တယ်အသက်ပေးလိုက်ဒီမှာဇီးပြန်ရှော့မလားအပေါ်ကတော်တော်နှိမ့်နေပဲပြောရမယ်နော် visa back က free gain တော့ဖြစ်နေ easy ပဲ no pressure သူ့အနေနဲ့ကြည့်ရလေ bro မတစမ်းပါဘူးရှိရ bro သူ qualifier တခုဆော့တာကအဲ့မှာနိုင်ငံသားသွားဆော့ရမှာပွဲဟိုက passport ပြဿနာတက်သွားလို့ player 2ယောက် passport တစ်လေသွားဟိုတစ်ဖက်အတွင်းသွားမယ်ဥစ္စာမသွားလိုက်အောင်10ရက်နဲ့14ရက်နေမလေးရှားမှာဆော့မှာအဲ့ပွဲอ่ะအေးရှောပြီရဲတော့ခွင်းနဲ့ตีလိုက်တော့မဆိုးဘူးอ่ะဆိုနီကိုကြီးစားလိုက်ရတာအဲ့အောက်မှာ fire spirit တက်တီ Oliver တော်တော်ကိုင်းနေတော့မှာတော့အော်ဥတွေကဆိုနီကိုကလှုပ်တယ်က9မိနစ်မှာကွက်တီပဲလုံးဝဒါအရင်တော့ဖန်ကွန်ဆော့တဲ့ပုံစံမျိုးတော့သွားတူနေဖန်ကွန်ဆိုလည်းအဲ့လိုပဲတို့ feed တွေပါဆော့မယ်ပြီးတော့တပင်မရေဆော့ပြီးတော့အဲ့လိုအောက်လမ်းကို9မိနစ်နဲ့6မိနစ်ကြာမှလာမယ်နှွေနောက်မယ်ပြီး ATF ကတာဝါချိုးမယ်ဟိုပုံစံကဒါ AVULUS ကအဲ့ပုံစံလေးကိုဆော့နေတာတွေ့ရတယ်ဗျာလုံးဝအလဲကဘူကာချက်တောင်းတော့ share တော့ချရဗျာအော်ရော row ပြတ်သွားတယ်အော်ဒီလန်တလန်မှတာလာဗျာ site လေး2လိန်းကတော့တိတ်အဆင်မပြေဘူး AVULUS ဟိုIG ဘက်ကြည့်မယ်ဆိုတော့ emo တယောက်ပဲတော်တော် okay တာပေါ်ထွေးပဲနှလုံးနဲ့ let's ကလည်း14ကောင်နိုင်ပြီးတော့30ကောင်တော့မှသူစားတာပွဲတွေကဟိုပြမယ်လူမရှိလို့ဗျာပွဲကဆော့တယ်ကျွန်တော်ပွဲဆော့အစောကြီးဆော့တာပွဲတိုးဒီလိုတင်းနေတော့တွေးလိုက်သေးကျွန်တော်တို့ group စိတ်မှာတော့တွေးလိုက်သေးဘူးလို့တိုးဒီလိုအဲ့ဒီတော့တိုင်တယ်ပြီးတော့တရုတ်အသင်းတစ်သင်းတိုးဘူးဆိုတဲ့အသင်းတော့နိုင်တယ်ပြီးတော့အောက်ကတ်ဟုတ်တယ်အောက်ကတ်နဲ့ကျုံတယ်အောက်ကတ်ဆိုနိုင်တယ်ပြီးတော့တက်ဝါမဲ့အချိန်မှာမတက်မဟိုသွားဆော့ဖို့အတွက်ပတ်ဆိုကသူကအနည်းဆုံး stand နဲ့2ယောက်ပဲလဲလို့ရတာဗျာပတ်ဆိုတကယ်ရှိရကြကျွန်တော်2ယောက်လေ stand နဲ့လဲပြန်တော့လေအသိဉာဏ်မကျန်းတော့လေအဲဒါကြောင့်တော့မဆော့တော့ဘေးကိုရ pressure share ပေးနေပြီ emo တက်ဖို့တော့လိုပြီဗျ emo ကြီးကအလွန်ကျွန်တော်ထောင်နေတော့ level 7နဲ့သူ့ဒီနဲ့နောက်ဝါလည်းတယောက်တည်းကြုံထွက်ရတယ်3900ဒီက fablet လေသူပဲရတာဆိုဟို mid tower မှာထပ် pressure ပေးနေဗျ only သွေးပလေးတွေပါဖြည့်ပြီးတော့ tower အထုခံနေတာလုတ်ပုံကြည့်အောင်ဒီအဓိကဒီအကျဲရိုးကြီးကိုကျိုးအောင်ကာပါပေးတယ်ရောက်ယူနေတာအေးဟာအော်တနိုင်တော့ပေးတယ်2မျိုးဖို့တော့ကောင်းတယ်ဗျာနော်
အောက်မှာတော့ chef နဲ့ဂျေးဘူဘူကောက်တော့လိုက်တော့ကွာကျွေးနေပြီအဲဇဗီဟီရိုကေရမှာလား level 2ပြည့်တော့ရှောပြီပါ2ရော့အော်လွဲသွားတယ်ဗျာ2ကြီးကရက်ဆက်တယ်ဗျာအလဲမှာလဲကျွေးနေဗျာအဲ့တော့ emo တော်တော်ကိုင်းနေဆိုပေမဲ့လည်း emo ရောက်အောင်ပြတ်ခေါ်သွားမှာလားအော်ရောက်အောင်ခေါ်သွားပြီဗျာဒီမှာ Esprit ရဲ့စစ်တွေနဲ့အဲ့ရလုံးတော့ပြန်တော့ပေးတယ်ဆိုနီကို level 6တော့ရောက်သွားတယ်အော်2 for 1ဗျာအစိုးဝဲပြောရမယ်နော် AVULUS ဘက်ကြည့်တော့တန်တယ်ဗျာသူတို့ဒီမစ်ကြီးနေနေတဲ့အချိန်မှာဒီလိုမျိုး emo ကာကြီးကိုရလိုက်တယ်ကြီးသူတို့တော့တော်တော်ကောင်းတယ်နောက်ဝရကြည့်လေ2 k တော့ဖြစ်သွားပြီပန်ကိုလည်းအစင်တော့ပြေနော်လုံးဝ4000နဲ့ဟုတ်တယ်ဟာပန်ကိုလည်းပစ္စပ်ပန်နဲ့တော်တော် prefan fan နေအဲ့တော့အလဲမှာသွားရိုးသွားလို့တဲ့ခါကျတော့ site လေးရဒီကောင်နဲ့ AC စားနေပစ္စပ်ဘက်ကလုံးဝ AC ကိုစားတာ free fan ပင်နာအိုလေးစားလိုက် link လေးစားလိုက်နဲ့prime B လည်းအခုထိဘာမှတော့မလုပ်ပြသေးဘူးဗျသူအနေနဲ့ Hiroki lane ပတ်တာပဲလည်းမလာသေးဘူးအဲ့တော့ Luna 0ပြေးတော့လာနေဒီမှာ spine lane မှာပါ level 7နဲ့5တယ် fly တော်တော် level နည်းနေပဲ chef နဲ့ကျွဲတယ်ကျွဲပါက secret အိုးตีว่าမစိုးဝမ်းမตีว่าဘူးရှိတော့ဒီပိုင်းနဲ့လွတ်သွားတာလေလူနာအဓိကအားနေကြအပြုလက်မှာအဲ့ disable တော့တိတ်မရှိဘူးဗျာပန်ကိုစစ်နေဗျာဘကောင်းဟောက်ပဲအားကိုอ่ะအဲ့ rolling တန်တာပဲအားကိုอ่ะအပေါ်လန်တောင်တော့ယူတော့မယ်ဒီဇီးအနေနဲ့ကတော့သူ level 8တော့ရှိရဗျာမစိုးဘူးဗျာဒါတက်ရှင်တက်လို့ရသူ1 2စစ်တခြား3 line တော့နားတယ်ဗျာအဲ့တော့နှစ်ကြီးနဲ့လိုက်တော့ပတ်ပြီလားပြေးတော့မယ်ဟိုဆုံးတော့မှတော်တော်မွတ်နေတာဗျာသူ3900ဒါဟီအဲ့ဟီရိုကြီးကမွတ်လေတိတ်ရှော့မရှိပါဘူးဒီတော့သူတို့ကမို့သူအချိန်တိုင်းသူကသူအဲ့ဘာညာဗဇယ်လောက်ရရင်ဟိုတိုးဒီတိုးပြီး return လောက်ဆက်တာဆိုတော့ game 1တော့ကွာ IG ဝက်တကယ်ကြိုက်နေတော့မှာအဲ့တော့ဆုံးတော့မှတော့ moral case တွေနဲ့ထပ်ရှောတယ်ဗျမင်းမှာတော့တော်တော်လေးလောက်ခံရပဲပြောရမယ်တောက်လျှောက်ဂန်နေအလဲကိုခုဒီကိုပဲအောက်လမ်းအောင်လုံးဝလှုပ်ပေးတာဗျအပေါ်လည်း business ဘက်ကိုလှုပ်ပေးတာပြီအလဲကိုပဲတောက်လျှောက်ကျွေးနေဒီဘောကအနေနဲ့မကြခင်မှာတော့ main စလီယာတော့ပြီးတော့ဗျသူတွေနဲ့ so main စလီယာဆိုတစ်ဖက်ဒီ magic high ပဲလေ pro သူ့တို့လည်းအဆင်ပြေရပါတိုင်ပတ်နေတာ fly မတနာပါ fly နေတယ်တော့တောထဲမှာ7 minutes ရှိပြီသူလိန်ကူရီကိုမစားကြုံအမောန်းလည်းမရသေးဘူးလိုသေးတယ်သူ့တွေနဲ့ level လည်းစစ်ဗျာတစ်ဖက် feed နေတဲ့သူနဲ့အတူတူပဲဝင်လုံးမှာလား smile နိုင်အောင်ကြောက်အောင်ပြီးတော့မယ်ဗစ်စဘက်ကအားလေးခီးလေးပတ်လိုက်တာနဲ့ပဲဟောပြန်လက်လုတ်ပြန်ပြီဗျာရော့နောက်တစ်ချက်အစပရီကို share လုပ်တာစုံမအောင်ကြော် emo ကြီးကဘေးနာအဲ့ cloud wire ကြီးနဲ့လာလိုက် snapper လာလိုက်နဲ့ကြောက်နေပြီအလဲလန်း crew ကိုပေးမစားဘူးဖြစ်Imoga ကြီး share ရုံတော့မရုံတော့တွေ့ပြီဘာလို့ Imoga ကိုသူတို့ share cover ပေးလုပ်ထားတာဆို Luna အနေနဲ့တော်တော်လေးကိုတနာဖို့ကောင်းတယ်ဗျသူပေါ်ကြီးကြံငယ် crew စားနေရနောက်ဝကြည့်လဲအောက်ဆုံးရောက်တယ်3600ဇီဟီရိုကေတော့ခုထိတော့ငြိမ်နေတာပဲဟီရိုကေ6កောင်5កောင်နဲ့နှစ်ပတ်ပေါင်း17កောင်17မိနစ်မှာအလဲဟိုပဲဟိုကနေအလဲကနေအပိုဒိုးပြီးဇီ level 10တော့ရလိုက်တော့မစိုးတော့အရန်ပတ် level 10တဲ့ဒီက level 10ဘယ်လိုဖြစ်တာအော်ကိုပြောရဲ assassinate တစ်ခုကြောင့်နဲ့သေသွားတာတဲ့ဟောဘွားကြီးရတယ်တော်တော့မှာ4ရဝိုင်းတက်တော့အကြာကြီးတော့တက်လိုက်ရ
စပတ်တော့ဘွေလေးအကိုလုံးပဲခုံသွားတော့ခါနော်အော်အစပီရတနာဘူးတော့ကောင်းနေပြီတော့ကြောက်ရီလောက်ခဲ့တယ် pressure တွေကို share ပေးခဲ့တယ်အော်ဒီစပတ်နဲ့ဒီ site lane ကပန်ကုန်နဲ့ပဲနည်းနည်းကဲတင်ရမှာဗျာ game ကိုတော့ဟို aspect ကတော်တော်တနာဖို့ကောင်းတယ်4500ပဲရှိတော့ကြီးအောင်ဘေးမှာ fly အနေနဲ့ M1 နဲ့အေးဟိုကောင်တက်ဖို့ကြိုးစားတာဒါပေမဲ့လည်းဒီစပတ်ဆိုတော့အဲ့ပြောရလေကတ်တယ်ဗျအပြာနဲ့ဆိုတော့ပိုက်တော့ပြီးသွားပြီမဆိုးဟိုဘက်ကဒီပန်ကိုကတော့ပိုက်ပြီးတော့ပန်ကိုကတော့ free game တော့ဖြစ်တယ်အိုလီအနေနဲ့ who shot ရှိရဆိုပေမဲ့အရန်တော့အမားမလုပ်ဘူးဗျဘာလို့ဆိုတော့ဝင်သွားလို့ဟိုဘက်ကဝိုင်းပေးလိုက်မှလည်းရှိရမမြင်မဆန်းနဲ့မလုပ်ဟိုလဲ smoke တွေတော့2 man 3ထားရတယ်ဆိုပေမဲ့ဘသူ့အင်မိုကာလေးကိုရရင်တော့မဆိုးဘူးနော်အင်မိုကာကိုရအောင်စပယ်အကုန်ပြစ်ကျွေးဗျအဲ့တခုတော့ကြည့်ရအင်မိုကာစီကိုပြေးဝင်သွားဇုံကဝင်သွားပြီဗျအဲ့တော့မှ rolling 3 shot နဲ့ပါကျဲတာရယ်မနတိုက်တွေပါတော့ fast speed တွေတော်တော်နာ cloud who shot ဆွဲထားရဆိုပြီး rolling တန်တာတော့တိုက်တော့မှ assist state ပါထောက်ထားတော့မှတကယ် big key တော့ရပြီဗျကောင်းသွားပြီဗျ emo ကြီးကိုရလိုက်တာကြီးအရန်တန်တော့နေပြောရဆိုနေပဲဒီဟာလေးကမဆိုးပဲဇပီအနေနဲ့တော့ double key ကကျွန်တော်ပြောဆို site လေးရကောင်တွေကျမ်းမှရမှာလားဒီပွဲကနော်မိကကောင်ကအရန်လုံးစရာမလိုရောကျမ်းမေးရုံပဲဒီပွဲကသုံးဆုံးမအနေနဲ့အဓိကဒီ smiling line နဲ့ Zavi ကလွတ်ထောင်ပြီးတော့အဲ့ကောင်နှစ်ကောင်တိုးခိုင်းဗျာ तू က for sure ဗတဲ့စပေးရုံတော့ပဲဗျာ तू first side တဲ့ return တော့အသေးသေးတော့ तू ဆက်ဒီပုံစံတိုင်းဆိုတော့နော်မလွယ်ဘူးနော်အပြုလည်းပဲနိုင်သွားမလားမသိဒီပုံစံတိုင်းဆိုတော့မြန်မာပွဲက brother ဆိုဟာလောက်လာမှာ12ရက်နေ့မြန်မာချိန်3ခွဲပြမှာမြန်မာ versus ထိုင်းတယ်12ရက်နေ့ညနေ3နာရီခွဲ Dire's middle tower is under attack. rocket တွေပါတော့ထွက်သွားတော့အော် cloud ခုဆိုတော့တော့ Borma ကင်းစက်နဲ့ Bishop ကိုတန်းတော့ဖြတ်တယ်ဆို Bio inside တွေတော့အော်ဝေးတယ်နောက်က Sunray Supernova ဖြတ်ဦးဆို Bishop တော့ကြောသွားပြီဗျအဲ့တော့ Supernova စဖူးဖြစ်မှာလားအိုးတစ်ချက်စာလိုသွားပြီဗျဥပွဲဖို့တော့အဲ့တော့ဒီဘက်ကထပ်ပြီးတော့မှတော့ assist တွေပါထပ်ထောက်ထားတော့မှ Sunray တဲ့အတူပဲဘိုကကြောသွားပြီဗျ142တော့ဖြစ်သွားတယ်ဒီဘက် Tornado တော့ဖြတ်တော့3သွားပြီဗျဒီဘက်ဆုံးဆုံးမှာ live ဖို့တော့စူးစမ်းရဆိုပေမဲ့ goal တော့တုံးပြီးတော့ပြန်တော့ပတ်သွားပြီဗျUnder attack. ပိုးစော်လေနဲ့ဆို dust မပါလို့ dust mine လိုက်အောင်မှာအဲ့ spray ကတော့ဘာမှမဟုတ်နော်ဒီအဲ့ return တက်လက်နဲ့အဆင်ပြေOh bro အဲ့နေ့ကျရင်ပြပေးမယ် brother နော်12ရက်နေ့ကျရင်ကျွန်တော်မအားရင်အပုတ်ပြမယ်အပုတ်မအားရင်ကျွန်တော်ပြနှစ်ယောက်တည်းတစ်ယောက်တော့ပြမယ်ဗျသိကြပေါ့bro စီရရေးမင်္ဂလာပါ bro ရေ bro အခြေအနေ bro လေအခြေအနေကောင်းရလား bro လူနာတော့နည်းနည်းလေးတော့ပြန်တော့ဖမ်းနိုင်နေပြီနော်နည်းနည်းဟိုအစအရန်မွတ်နေတာကိုနည်းနည်းလေးတော့ဟို M1 ရာရှာတော့ပါလာပြီဆိုတော့ fly သူစပိတ်တော့တော်တော်သူ့ပေးတာပဲတသိန်းလုံးကတော့သူပတယ်လေးလာဆိုင်တာမရှိဘူးဟိုဘက်၄ယောက်တည်းချပေးနေ IG ကတော့ဒီ info ကအသားနဲ့ပဲဒီစပတ်တော့တက်လာပြီပဲ9300ရှိ bro ကျော်သူဟိပြပါမယ် bro ကျော်သူပြပါအပုံမပြတဲ့ပွဲအကုန်ကျွန်တော်ပြပေးမယ်နော်အဲ့တော့နောက်မှာတော့ကလော့ဟူဆိုတော့ဘယ်ညာကြီးတွန်းနေဟိုဘက်တွန်းလိုက်ဒီဘက်တိုးလိုက်တယ်ဟိုဘက်တိုးလိုက်ဒီဘက်တိုးလိုက်တယ်အဲ့တော့မှာတော့မကနတိုက်တွေတော့မှာ Bio inside တွေတော့ဖြစ်တော့ all ပြီးတော့ rolling တန်တာကိုနဲ့တော့မပြူဆိုပေမဲ့တိုက်တော့တိုက်နေတာပဲမာနေပြတစ်ဖက်တော့ Godzilla စီကို target တော့ပြောင်းသွားပြီဇီးတင်ခံရရွာဇီးတင် on strong နဲ့ထွက်တော့ပြေးရဆိုပေမဲ့အနောက်မှာ slow နေတယ် assassinate ချက်ထောက်လာတဲ့နောက်မှာတော့ကျွေးခံနေပြီဇီးမအောင်မှာတော့ဇီးကလေတစ်ဖက်evoker ice ball လေးတော့ချပေးတာပဲအကုန်လုံးနှေးကွေးလေးတန်ဆိုရင်လည်းမရဘူးဟိုဘက်ကပြေဆုံးလိုက်တာတဲ့အရန်တန်ကြီးဖြစ်နေရလဲပါပဲဟိုဘက်ကနော်မဟာတရားကြီးတက်နေတာကြောင့်ဒါဘာတော်နံပါတ်လဲဆိုတော့ဒါ PG ရဲ့ဝါချဗျယခုစော့နေရသေးတယ်ရှုံးရင်ပြုတ်မှာဗျပုံမှာ Falcon နဲ့ Eoric ကစောက်တယ်ညနေကျရင်နာဗီတို့တောင်တာတို့လည်းရှိသေးတယ်အဲ့ဒီကလည်းဘယ်သူပြုတ်မလဲဆိုတော့ကြည့်ရအောင်နောက်နှစ်ပွဲကြံသေးဒီပွဲပြီးသွားဒီနေ့အတွက်3ပွဲပေါ့တိုးတယ် BO3 series 3ပွဲဒီကမ OG မရှိဘူးလေ bro မနောက်ပါနဲ့ bro ကောင်းမိတဲ့နာဟောင်းတွေလာစွာတယ်
ဒီကမားတော့မှပွဲရှိတယ် really ဆော့အောင်မှအိုကြီးကဘာပွဲမှမဆော့အောင်အဲ့မှာငကနာပွဲပဲဆော့လိုက်ပွဲဆိုရင်တော့အမကိုပေါ့ကိုပဲပွဲလို့တော့ရ OG Dota ကတ်ဆိုပြီးတော့လှုပ်ပြီးတော့အသင်းနေ invite ဆိုပြီးဆော့ခိုင်းလိုက်အဲ့ဒါဆိုတော့ OG ပွဲပြလို့ရသူစီမလားမသိနော်ဟောတပေးပေးနဲ့ဟောဒါပေမဲ့လူနာချိပါသေးရဲ့လေကိန်းလူနာဖြစ်တာပါညာအစန်စတိတ်ထောက်တာအော်ဒီစေးပဲမလောက်ရပြဿနာတကယ်ဆိုးရယ်ရောနဲ့တီးလို့တွေ့မြန်မာလိုပဲ TV ထောက်တော့ပြီးပြေးနေလုံးဝတော့ sniper position နဲ့တူပဲသူတို့ mid tower တော့လာပြီးတော့နှဲ့နေပြီဗျဖီနစ်ဆိုနီကိုဖိုတော့ဖီနစ်တော့ဘန်းတင်နေထင်တာပဲတောက်လျှောက်ဒီဖီနစ်ကြီးကတော့ကန်ဆာပေးနေတာတော်လည်းလှုပ်တယ်ဗျလိမ့်မှလည်းလှုပ်တယ်ဘတ်တယ်မှလည်းလှုပ်တယ်သူနဲ့ aspirate minute တော့ကြည့်အောင်အိတ်မကွာဘူးဗျအဲ့ Rin ကတော့51ပေးတာ IG ကိုဘာလို့ပေးတာလဲဆိုတော့အဓိကဗျလူနာဖြစ်နေလို့ဗျသေးတာအချိန်တိုင်းလူနာကတမ်းမပိုင်အပြည့်ဝပြစ်ခွင့်ရဗျဒီကလော့ဝက်ကော့တွေကြားထဲမှာလူနာ PKB နဲ့အမှန်ကန်ပြစ်လိုက်ပြီးရောဗျဒီပြိုင်ပွဲဒီဟာပြီးသွားရင်နောက်နှစ်ပွဲရှိရဗျနာဗီပွဲရှိရတွန်တာပွဲရှိရဗျ over လောက်မယ်ထင်တယ် bro ကိုထင်တာကတော့ဥဝမ်းမဲ့သွားမှာပါဂိမ်း2ကအဲလူနာကြီးပြန်ပြစ်လောက်မယ်ထင်တယ်ကျွန်တော်ထင်တာတော့ IG ပြန်နိုင်လောက်မယ်ထင်တယ်စေးပါအဲ့တော့လိုမယ်နော်စေးပါသူထည့်မယ် info ကထည့်ပေါ့အားမဟိုဂေါစီလာအပြာရောင်းထည့် break ဖို့ပါကြာတော့ဒီနေ့ကညမိုးချိုးတော့မယ်နေနော် Bo3 3 series ဆိုအခုတော့ game 2ပဲရှိသေးတယ် game 3ပြီးရင်နောက်ထပ် Bo3 series ဟောတညာလုံးအောင်ကြည့်ရမှာတရားတခုကတော့မယုံအောင်ကြည့်ရ 4.5 over နဲ့54 error နေထားတယ်ဘယ်လိုတမျိုးကြီးပါဘယ်လိုနှစ်လုံးခွာလောင်းတာဘယ်လိုဟာရိုဟိန်းထက်မာတင်နောက်မှာတော့ emo အနေနဲ့ကတော့လက်ရှိမှာဒါသူမေးဆက်လီရယ် poster ရယ်သူ BKB ရောက်ပြန်သွားနေပေါ့အရန်တိုက်တဲ့ hero ဆို BKB ထဲမှာလည်းရအောင် Roshan တက်ချင်တော့တက်လို့ရနေเนาะ AVULUS အနေနဲ့သူတို့ဘာလို့ Bishop ရဲ့ဒီ level 1နဲ့နောက်ကပြီးဟိုမှာ Solar Crack လည်းပါတယ်ဗျာဟုတ်တယ်တက်တော့မသူ Roshan ဒါဟို IG ပေးမှာလားကမှာလားချက်တော့ကြည့်ရမယ် IG ဒီနေ့အခုထိတော့တို့တိုနီကိုဖယ်ကခေါ်ဆော့မှာဆိုတာဟုတ်လားဗျာမဆော့ပါဘူးမခေါ်ပါဘူးသူတို့ကိုယ်တက်ကိုပါဝဲတက်ကိုရှုပ်ကိုလိုက်သူလိုရှန်ယူတော့သူတို့စတော့ကျုံးပြီဗျ rocket နဲ့တော့ machine တော့ပေါ်လာဆိုရင်ပေးလိုက်ပါပြီ IG ဒေတာရဲ့သူတို့ပေးရတဲ့ position ဗျအကုန်လုံးမြုံမှာအပေါ်မှာလည်းပေါ်လာတယ်ဗျပေါ်စီလာလည်းပေါ်လာဆိုတော့မလာတော့နော် rocket ထပ်ထူလာတော့ပဲဒါ rocketဒီလောက်ဟိုဘက်ကလည်းလုတ်တယ်ဆိုမှတော့နောက်တော့မပြတ်ဘူးနော် China သင်းတွေကလည်းမြင်တဲ့အတိုင်းပဲလို့ fan တာတော့ကောင်းတယ်ဗျာနော်အကုန်လုံးကို fan တာ Arabic ဆိုလည်းနောက်တော့သူလိုက်လာတယ် Bishop နောက်နဲ့ဒီ Luna ဆိုလည်းမကွာတော့ဗျာ1000လောက်ပဲကွာတော့အစအရန်ကွာဆိုပေမဲ့တဖေးဖေးတော့ late game နဲ့တဖေးတော့ရောက်တော့မယ်ဒီမှာ Godzilla အနေနဲ့ကတော့ bro ဒါဟိုအပြာရောင်းသုံးရင်ဟိုသူပြတာဗျာအပြာရောင်းသုံးရင် break မယ်ဗျာအဲ့ဒါတော့အခုချိန်တော့သွားအောင်မထင်တာတော့ BKB ပါပြီးမှရှီဘာကတ်တွေပါပြီးမှသွားမယ်ထင်တာကောင်းတော့ကောင်းပါအပြာကြောင့် break တာဆိုကဲလူနာဒီကမာတွေအကုန်လုံးပြစ်နိုင်ပါမလားပြစ်နိုင်မယ်လို့ယုံကြည်ရဗျကျွန်တော်ထင်တာဘာလို့လူနာကသိတဲ့အတိုင်းပဲအဲ့တန်6ကောပဲ eclipse အဓိက eclipse ထိလိုက်ရင်စောင်းကနာတယ်ဗျ magic damage လည်းပါ physical damage လည်းပါပြီးတော့ Godzilla BKB control ပါ Cloud BKB control ပါအဲ့တော့ IG ကတော့ game 2ကိုတော့ပြန်ခန်းပတ်လောက်တယ်ထင်မယ်အစားပိုင်းမှာbro ကြော်သူဟင်းကျွန်တော်တော့ IG ကြိုက်တယ်ဗျ late game ကိုတော့Snapfire အနေနဲ့ဒီကောင်းကန်း position ကောင်းကောင်းယူပြီးတော့ဗျာဒီဥကိုပဲရအောင်ခွဲဘယ်တည်းမှာ Snapfire အလုပ်ကဥခွဲပေးဥခွဲပြီးသွားရင်သူတာဝန်ကြည့်ပြီဗျာအဲ့တော့အဲ့ဥကိုတခြားလေးဖြစ်နိုင်တက်ကားလို့ item ဝယ်ပြီးပါခွဲတင်နေထင်တာပဲလမ်းလျှောက်သွားလို့ကတော့ကတ်တယ်ဗျဟိုဘက်ကဒီ ground space ဆောင်းအားများတော့ဒီဘက်မှာ Bishop ဟိုဖြတ်မှာလား
Ê, chi là chết hả? Nê quê nè. Yo, mà sẽ khẩu ra rồi mày nó quên này nó ê. Có gì là nó bí là ô chậu bí à có gì là gì à ai giờ mà ở mà solo tao một chỗ ra này cái tao mà solo hậu đi à đi cái gì solo tao này bí vào thao video à con này để ý của sắp review solo tao video á đồ à đâu để spirit này là đã sống mà lấy mà lại là cái cú nó sát tôm này lo một tí là đâu có bê này và imo lại video bí cái video à spirit và cú na cái là lá này đâu biết đồ là ba Luna thì bây giờ tao lấy đồng phía lại đi. Có Luna xa tắt này nó một số rồi Luna này wow Lua rồi chứ fly này nè save ở gù nó mà tốn item to là BKB về nó mà bảo về nè đi bộ mà Luna sát cái item này để à tụi nó mà cho cái mấy item skate thà là bây giờ bao chui vô rồi anh này nó mày nó tu save anh này phía lại được tiền nó tiền mà tiền tu biến tiền mà bao giờ Luna biểu xí pan nè à sắp được quên mà ban ngô quên mà đó đấy vậy imo có xem mấy ai để đủ à cái nào anh nó beli mà lấy số ấy anh chị hú đã anh chị mà hú biến số anh chị mà cái nào lao à thì lao đó là beli spawn mà số hú đó tu ném mấy đâu mà chơi à thì mà beli imo rồi biết smile này nè là tu lấy mà lấy đâu cho BKB nó PY rồi smile này nè lấy cho phát để cho mà nó tao cho rồi mà Luna cái nào tu fan à tụi bé ở toa cô rồi, không thì à? Lâu dấu thì đại gì à? Tụi bé sắc của toa cô là, lấy tao qua bí rồi tụi mình tụi sắc rồi giàu à, vậy đó, prime bí giàu à đấy. Cháu đống này làm gì mà prime bí sắc, sắc cả cháu đó, cháu đống này làm gì mà, ôi anh rồi, cháu đống tô đâu. quay rồi bia này bạn sẽ nó thâu rồi cái lâu vào miền ngoài vậy nó coi này TV thâu IP là đấy để cái gì vậy nó mà luôn ấy mà luôn mèo không vâng ạ Astrid mà sai này vậy tôi nói mà cái này thì phải biết tôi nói mà Prime này BKB TV thâu mà rồi mà nó BKB TV thâu mà là TV 야, 바스 와. 오 마이 갓. 깐 이거 레지? 바스가 페아도 바스 베야. 센세이 터터 타오라 나오 마로 고시라로 쇼비야 비. 고시라 깐 이거 레지 봐ဗျာ.ဟိုဘတ်က1လုံးတာထွက်သွားတာနောက်တော့ကထွက်တယ်ဘတ်ကအဲ့တော့ပေါ်ရည်တုံးလဲလက်ကားတော့ဖြစ်သွားတယ်။ကန်ကြီးကိုလည်းကြည့်အောင်ဘတ်ထဲလာဘတ်ကတစ်ချက်သုံးတစ်ချက်ဝင်တာ။ဟိုတော့ဒီစေးပဲမလောက်တဲ့ပြဿနာကြောင့်ထည့်လိုက်တယ်ဗျာဒီကတော့အောက်ချင်းနှိုက်ချင်တဲ့လူတွေဆိုရင်တော့ဗျာအဲ့လူလည်းနှိုက်ပေါ့အောက်ဂိမ်းတူးမှာအောက်ချင်းနှိုက်ချင်တော့ပြနိုင်ကြီးကတော့ရှိရဲ့ဗျနောက်မှရမ်းလေကြီးစနိုက်ပါပါကဲတူပါပြည့်တော့မစိုးစနိုက်ပါတော့အဲ့လိုမတော်ဘူးသူကတော့ full set ရယ်အပြာချောင်းသွားတာသူဝေးရနေပဲဒီ magic damage ကိုပေးမဲ့ပုံစံဗျLuna BKB ပြန်ဖမ်းနေတယ်သူအနေနဲ့ဒါ1900လည်းထဲမှာကင်လာတယ်သူနောက်1000လောက်ဆိုတော့ BKB ရပြီသူအနေနဲ့ဒီမှာပိုင်းတော့မလွယ်တော့ Luna ရှောမှာတော့ဟိုဘက်အဲ့ဘာညာစလိုးတွေရိုးလင်းတန်တာတွေ Esprit ရဲ့ Magnetite တွေနဲ့အကုန်ပွားအောင် level 20ပဲဟုတ်တယ်ဟာနော် level 20အောင်ရှိအဲ့ free fire တော့ရှောက်ဖမ်း29မိနစ်လုံးတော့ပြေးပြီး creep ပဲစားနေတော့ fly mà bây giờ bác lại số rồi cho nó mới ó nó số rồi bây giờ bác lại tuy mà số rồi toại rồi mà trang hiện tôi đi Russia fight của fan đi của Russia nó uống rồi lố thì vậy rồi nên đây này mà trăm nít rồi chèn thì nên đi lùa đó nên đi lùa rồi
အော်ဘတ်ကိုလည်းကြည့်ဖျားသူဘတ်ကြီးတီဗီထောက်တဲ့ကောင်တိုင်းကိုသုံးတော့ဝင်နေတာကြီးတောက်လျှောက်ကြီးဝင်တာကြည့်အောင်ဒီကောင်ပန်ကိုစူတောင်းတာလားဗျာသုံးတိုင်းဝင်နေဘတ်ကဘွိုက်ဖို့နဲ့မစားခင် over နေထားတာတဲ့အစောပိုင်းကတအားချနေတော့ 5.25 ဖြစ်တော့အနာပြန်ခွဲထားတာကိုလက်ပါဘရိုကိုပုံစံရဲ့ကိုနှစ်ဖက်လုံးအော်လူနာအီကလစ်ပါ3ဆိုလို့ဖြတ်တော့တတ်ပေးလိုက်တယ်မှာ EU ပဲဖြတ်တင်နေဆိုရင်လည်းကြောတယ်တော့မှ rolling တန်တာမသုံးဗျာ for sure ပဲသုံးမလို့လူနာအီကလစ်နဲ့တော့ထွေးလိုက်ရဗျဟောထပ်ပြီးတော့ light တော့ light နေ saver add သုံးပြီးတော့လူနာအောက်ကဘေးကို SPC ကိုပြေးလာတာ SPC တေးတော့မယ်ကလောဟူရှော့ရှိရနော်ကလောဟူရှော့ရှိရ BKB TV ထောက်လို့မရအောင်နော် BKB TV ထောက်လို့မရအောင်နော်တာကြီးတို့အဲ့လိုပြန်ချအောင် BKB တော့ကြီးလိုက်ပြီမော်တော်ကင်းဆက်ဝေးတော့ဖြစ်သွားပြီဘေးနာဂေါ်စီလာအောင်စတော့ပြေးတော့လိုက်လာဇီးအနေနဲ့ကတော့ဇီးတင်ပေးဖို့တော့ပြေးလာဆိုတစ်ပတ်နှစ်ချီပတ်လိုက်နေတာမှာတော့ပြန်တော့ပတ်လိုက်ရပြီသူအနေနဲ့အဲ့ချလို့မရဘူးရောနှစ်သိန်းကတိတ်လေမချကြသလိုပဲနော်အဲ့လိုတကောင်းကောင်းဘယ်ထဲမှာတေးဖို့တော့အရန်ခတ်နေဒီဘီစပတ်ဘာညာလေးဖူးရွှက်လေးလုပ်လိုက်တာနဲ့အကုန်လုံးဖိုးဘတ်တိပဲရှောင်းတိန်အောင်လူနာတော့ BKB ဝိုင်6စက္ကန့်အဲ့တော့သူစေတန်းလေးတော့ပြန်သွားတယ်စေးမအဲ့ကိုသွားတာလေးကတော့သဘောကျရပဲစောစီးစေးမအဲ့နဲ့ဆိုတော့ Brussels ဘက်တော့နည်းနည်းဖြေလို့တော့ရပုံမှန်လူနာဆိုဗျာစေးမအဲ့သွားတာနောက်ဆုံးမှသွားရင်သွားတာနံပါတ်5 6လောက်မှသွားကြသူကအစောကြီးနံပါတ်3မှာတည်းသွားတာဆုံးဆုံးမှနေနေလဲရှိပါကတော့ပြန်တော့ထွက်သွားနောက်ဝတီဟုတ်တယ်နောက်ဝတီကမပြတ်ဘူးဗျာဒီ 2K 3K 5K လောက်ဒီစီမှာဘာမှဖြစ်တော့နောက်ဝတက်လာအင်ဘိုက16000 Private က16000ပန်ကိုက14000အစပစ်ကကျန်တဲ့နောက်ဝလေးကြံခဲ့ဗျာဟိုဘက်စနဖားနောက်ဝတော့ပြန်တက်လာနိုင်ပါနောက်ဝလည်းအရန်ကြံခဲ့9000ပဲရှိရဗျာနေ့တော့9000ရှိရိုရှန်ထွက်ဖို့တော့စက္ကန့်30လိုပဲအဲ့တော့တစ်ဖက်က AVULUS အနေနဲ့ရိုရှန်ကိုယူမှာလားဒီတိုင်းဆိုတော့အောက်မှာခဏနေပေါ်တော့မယ်စက္ကန့်20ပဲလို့တော့အဲ့ဒီရိုရှန်ကို IG ပေးရင်တော့နည်းနည်းတော့ခတ်မှာဗျ IG သွားဆိုင်ပြီလို့ထင်တယ်ဗျသူတို့မှာ ready position တော့ဖြစ်နေဗျ Invoker BKB ဗျ Luna BKB ဗျ Private BKB ရော BKB 3កောင်ရှိရဲ့ IG မှာသူတို့ဝင်2 week ချအောင်ပြီး Private ကလည်းအပြိုင်အောင်ကိုသွားထားတဲ့အတွက် Reset back က break လို့ဆောင်းအောင် Saver အလည်းရှိရဲ့ Private ရဲ့ဒီအပြာကြောင်းအဖက်လည်းရှိတယ်အဲ့တော့ Base Back ကိုဖြည့်ရှင်းဖို့တော့ကတော့2កောင်တော့ပါလာပြီဗျဒါပေမဲ့ဒီ Supernova Sun Ray ဘယ်လိုဥမလဲလို့ချက်ကြည့်ရလှလှပပဥနိုင်တော့မစိုးတစ်ဖက် Rocket တွေပါနေတော့ Vision တော့ပေါ်လာရဲ့ Roshan လုံးတွေတော့တွေ့သွားပြီဗျအမြန်တယ်ဟာ Roshan လုံးတော့ရာမြန်လိုက်တာဟာဟုတ်တကယ်မြန်လာဟိုကောင်ကြီးဟာရိုရှန်တော့ယူလိုက်ရပြီ။ဒါက rolling တန်လာတုံးတဲ့ကောင်တော့ power right တော့ပြန်တော့သုံးလာပြီဗျ။လူနာမရှိရပတ်တယ်ပြန်ဘတ်မတော့ရမယ်။လူနာအပေါ်မှာဖြာတော့ခင်းနေဗျ။ကဲဟိုကောင်လူနာဖြာခင်းနေတယ်အပေါ်လမ်းမှာတော့မီကာရဖို့ကြိုးစားတယ်ဒီဘက်မှာပတ်တယ်ကြီးကဆိုင်တော့ဆိုင်နေ emo BKB ကြီးပြီးတော့မှပြန်တော့လုံးတွေပဲသူ့နေလေ chocolate တုံးတွေပဲပြစ်ကြိတ် defining blood တွေပဲပြတော့သုံးလာတော့ပဲဗျ။ alacrity ပဲတင်ပြီးတော့ပြေးနေတာကျွန်တော်ပြေးနေလူနာတော့အပေါ်မှာဖြာခင်းနေဆိုပြီးမှတယောက်ပြန်သွားကာနေရဗျ။စနိုက်ပါအနေနဲ့အဲ့တော့Emo အနေနဲ့ကတော့တော်တော်နားဆိုပြီးဒီမှာ Emo ပြန်တော့ပြစ်တယ်နောက် Emo ကလည်းပြန်ပြစ်တယ်Zafi 1.1ပဲဆိုပြီး mid ကိုပေးလိုက်ရတယ်ဗျဆုံးဆုံးမှတည်ရတော့မတန်ဘူး Snapfire ဘူကအနေနဲ့တော့ဘိုင်ဘက်တော့ထွက်လာတယ်သူချင်းချင်းတီးပြီးတော့ထွက်လာပြီးတော့ cookie ရှိသေးတယ် cookie သုံးတာ Sonico ဒိုက်က4စက္ကန့်2စက္ကန့်အိုးဒိုက်3စက္ကန့်လေးကလိုနေပြီအဲ့တော့ Roshan UV ပြန်တော့ပတ်သွားပြီ AVULUS နေသူလိုချင်တဲ့ Snapfire လည်းရလိုက်တယ်ဘိုင်ဘက်လည်းထည့်ရဒီမှာ Tornado EMB လေးပါ3နာရီထပ်တော့ဖမ်းလာပြီအဲ့တော့ Lunaအနေနဲ့လူစစ်ပင်3နေဆိုပြီးမှလည်းတစ်ဖက်လိုတက်အောင်တော့ပြန်တော့ကာလာပြစ်တိုက်ရနားတယ်ဗျ Sun Strike Sun Strike တော့မလိုပါဘူးလူနာပြစ်တိုက်ရအဲ့မဲ့ကိတ်လိုက်အေးကြီးရရဆိုပြီးမှ3ယောက်တော့အသက်ပေးလိုက်ရပဲဒီဘက်ဒါကိုနီကိုပေးလိုက်ရတယ်ပြီးသွားရင် Zafi ထပ်ပေးလိုက်ရစုံမှလည်းပေးလိုက်ရသူအရန်တိုက်သွားလူနာမရှိဘူးချလို့ရတဲ့ချဆိုပြီးအတေတိုက်တာဗျဒါပေမဲ့ဟိုဘက်က
ဒီ asset ကိုကျွန်တော်လာတဲ့အချိန်မှာ right click ပြန်ပြစ်လိုက်တယ် MO ကြီးอ่ะ ကဲ high ground ကတော့နည်းတော့ခတ်တယ်ဗျဘာလို့ဆို Bishop high ground ရောပြီးတော့ age ကလည်းရှိတာဆိုတော့လူနာကစေတန်းနေတော့ပြီးသွားပြီတော့ next side နဲ့သူပါသွားမှာတက်တက်လက်သွားမလား Scary သွားမလား Flying သွားမလားတော့ game ကကိုပြောတဲ့အတိုင်းပဲเนาะ IG ခမ်းပတ်မယ် IG ကြိုက်တယ်လို့ပို့အစတယ်ကျွန်တော်ပြောခဲ့ IG တွက်လေးလည်းကြိုက်တယ်လို့ပြောခဲ့ကိုနဲ့အတူလိုက်ပြီးတော့ဗတ်တဲ့လူဆိုတော့ဒါ easy ဖြစ်သွားတယ်ဒီချိန်မှာ game 2မှာတော့ IG စင်ပေါ်ဖြစ်နေပြီဗျ easy ပဲတော့ 7k အသာလေးနဲ့agent တာဟိုဘက်ကိုပေးထားရဆိုပြီးတော့သူတို့အနေထားဘက်အနေထားတာတယ်ဗျတာဝါကြီးလည်းသူတို့အကုန်ဖြုတ်ပြသွားတယ်Evo က side of vibe ပြန်သွားနေ emo level 20နဲ့အတူပဲ Evo က acid pit တိုင်းပတ်သွားလဲပါတယ်ဗျာနော်စုံစုံမှာတော်တော်သေးသွားတာသူ့အနေနဲ့ပြစ်ကောင်တော့သေးတာမြစ်ကစုံစုံမှာရက်14ကောင်တက်တဲ့ထဲမှာ10ကောင်က acid pit က10ကောင်သေးတာကျန်တဲ့ကောင်က6ကောင်ပဲသေးတာ acid pit ကောင်လည်း10ကောင်ကများတာပေါ့ဒီဝါဒီပါထောင်းရမထူးစား game ချတော့မယ်တူရဲ့အရင်တော့ဒိုက်တာတော့ဖြိုးအောင်ပါတော့အဲ့ဒါတော့ dust တွေပါရှောက်ဖွင့်နေဟာဒီတော့ဖွင့်သွားတာတို့မှာ disable မပါတော့လို့အထဲထဲဝင်ချဖို့အတွက်လည်း rolling တန်တာကြီးပေးမှရအောင်ဒီပါနဲ့အသက်ကိုတော့ပြတ်ဖို့တော့ကြိုးစားမယ် disable ကြောတော့ခါတယ်နောက်မှ rolling တန်တာတော့အကောင်းဆုံးတော့တိုက်တာတော့တောက်ချောက်တော့တိုက်တယ်ဖလိုက်ဖလိုက် BKB ကြီးရပြန်တော့ဖြစ်တယ်ဗျတောက်ချောက်အကုန်လုံးဖြစ်နာရနောက်မှပေါက်စီရတွန်းတာကြိုက်တယ် bright boy တွန်းတာကြိုက်တယ်မ1တို့စကော့ကိုကြိုက်စက်ပတ်လည်းအဲ့ဒါပြည့်နေစัญญาရှာပါလာသူစနိုက်ပါလေးနည်းနည်းလေးတောင်းလည်းမစိုးဘူးစနိုက်ပါလည်းလုံးဝဒါ support လေးတီးတယ်လေစစ်ထောက်ရုံတော့ပဲဆိုတော့ဟိုတခြားစနိုက်ပါလို့ Clapinia ပဲလည်းပြည့်အားကြတော့high ground တက်တော့တက်နေရဲ့ age ကတော့နောက်တဲ့ second 25 second လောက်ပဲရှိတော့ဗျာရှိသေးရဲ့နောက်တဲ့3ပွဲတိတိရှိရဲ့ဗျတွန်တာနဲ့အဆူရာရေးနဲ့ရှိရဲ့နာဗီနဲ့နောင်းနဲ့လားမသိဟိုနာဗီနဲ့ပါတယ်နာဗီနဲ့တသေးနဲ့ရှိပါသေးဟုတ်နာဗီနဲ့ line နဲ့ကောင်းတယ်ဗျအဲ့ပွဲကြီးနာဗီနဲ့ line လည်းသူ့အတူစွာနေတာပဲကောင်လာတော့ဝဲပဲကြိတ်တယ်နာဗီကလည်းပပီတို့ဆက်ကွက်အဲ့ပွဲတကယ်ကြည့်ဒါပေမဲ့အဲ့ပွဲနောက်ဆုံးပွဲနောက်ဆုံးအိတ်ခံဒီလောက်မှာဒါထဲမှာအဲ့တွန်တာနဲ့အဆူရာရေးနဲ့ပွဲလာအောင်အဲ့ဒါပြီးမှလာတော့ပွဲရတော့အဲ့80 set တော့ဖြစ်နေပြီမချအောင်ဖြစ်နေတယ်သိန်းလောက်อ่ะ
ဒီကတော့ဘိုးအောင်ကြီးအိုင်ကြီးရှောင်းနေတာလည်းပါတယ်ဗျလောကအောင်ကြီးအိုင်ကြီးကတရေကိုဘယ်နဲ့မဆိုင်ဘူးဖြစ်အိုင်ကရောတော့တပ်ဖို့တော့ကြိုးစားနေအိုင်ကြီးလည်းနည်းနည်းပြောလို့လာတော့မသိဘူးဒါပေမဲ့ဗီဇက်ဘက်ကတော့တကယ်ခုတ်တော့မှာဟိုတက်လက်ပါထပ်သွားနေအားမြင်သွားရအောင်လိုက်ပြီဗျာကောစီလာရေဆုံးမြေဆုံးပေါ်ပေါ်ရိုက်အော်ကြောက်တော့ပေါက်လာတယ်ဆိုမှလည်းတိရအောင်ဗျမြင်တော့မြင်သွားဖီနစ်ကိုတန်းတော့ပြရေးကြည့်ဖီနစ်စူပါနိုဗာဆန်ရေးတော့ဖြစ်တော့ဥလာတယ်ဒီမှာရိုးလင်းတန်တာတော့တိုက်လာတယ်ဒီမှာကော်စီလာတယောက်တည်းတော့ကျွန်းနေရပြတော့ကော်စီလာကဝိုင်းပေပါလားစောကျိုးကနေမှာအမ်ပလီဖိုင်းကိုခုတ်တာမာလိုက်တာရောကြီးရတယ်ငါတောက်ကြီးငါဖဲကြီးတာမာတယ်ဝိုင်းတော့လို့တော့ကြောတာပဲဘယ်လောက်ပဲမော်မှာတော့အခြေအနေကတိတ်တော့မကောင်းမှပြန်ပြောရမယ်နော် AVULUS ကတကယ်ပဲဂိမ်းထဲတော့ပြန်တော့ဝင်လေပြီဗျအောက်ကြီးပဲပေါက်သွားမလားတော့ကြည့်ရမယ်ဗျပုံစံကြည့်ရကြီးက10 fight ကတော့ကောင်းနေတော့ပဲ AVULUS အနေနဲ့ကတော့လုံးဝတော့မပေးသူတင်းဖိုင်လေးอ่ะအန်ဂျီဘက်ကဟီရိုဂေးမိုင်းနဲ့455တဲ့အခြေအနေမကောင်းတော့ဘရိုအဲ့ဆိုတော့ဘရိုစွမ်းကြီးရယ်ဘရိုစွမ်းကြီးအန်ဂျီဘက်က455ဆိုလက်ရှိဟိုကောင်တွေကဟီရိုဂေးနှစ်ကောင်တာနေသေးပြီဟိုက်ဂရောင်းဟိုကောင်တွေကပြန်တက်နေတယ်ဘစ်ဆပ်ဘက်ဆေးပါအပြောင်း eclipse ပါ3ဖြစ်တယ်ဆို BKB ဟိုကောင်ဖြစ်တော့ကြီးတယ်ရိုးလေးနဲ့ပြေးတော့ဖြတ်တော့ဝင်သွားလူနဲ့ eclipse တွေသုံးတာ BKB effect တွေဘာမှမဖြစ်ဒီမှာလည်းမကန်တိုက်တယ် share ကိုကျုံးတာ guardian grade တော့ပြန် on ဆိုပေမဲ့လည်းမရဘူးပြမကန်တိုက်ရနားလိုက်တာလူနာ show တော့မကျတော်သေးတယ်လူနာမသေးပါဘူးဖာ show က private show ကရောဟေးအခုလည်းတကယ်ပဲတူးစီဖြစ်တော့မှာလားဒီကောင်ဘစ်ဆပ်ဘက်တကယ်ကောင်းတာပဲဟွာတိုးတာပဲနော်ပန်ကိုလည်းတိုးတယ်ဟာဒီဟိုကောင်ကြီးကလည်းတိုးတာကြီးအဆိုးတယ်အောက်ကြီးပေါက်ပြီပေါ့ကိုအော့ရကြည့်ရင်ခုနဂိမ်းတူအော့ကြီးကတစ်ဖက်ဆောင်ဖြစ်နေ AVULUS 5စား6စားပြီးတယ်စီဗာအပ်တော့ပြီးတော့ဝိုင်းတော့ဖြတ်ဖို့ကြိုးစားတယ်လိုတက်အော့လေးတကယ်ကောင်းသွားပြီဗျအနောက်ကနေပန်ကိုစကန်အိုက်တယ်လိုတက်အော့လေးတော်တော်အသုံးဝင်သွားတယ်ပန်ကိုကပိုက်ကြီးဘတ်ကြီးလိုတက်အော့တယ်ဒီကောင်ဘတ်ကလည်းဖျားသူဘတ်3တိုင်းဝင်နေတော့ရှောက်ဟီရိုကေ14ကောင်18ကောင်တလန်းမီကလေးယူပြီးပြန်တော့ဒိုးသွားပြီဗျဟိုကောင်နဲ့လုံး AC လေးပဲ step by step ရိုရှန်တတိယရိုရှန်တော့ထွက်နေပြီတတိယရိုရှန်တော့ထွက်နေပြီဘယ်သူရမှာလဲတတိယရိုရှန်တက်လက်ပါလာပြီဗစ်ဆပ်ဘက်တက်လက်နဲ့တခါမှတော့မတွေ့ဘူးဗစ်ဆပ်ဘက်တက်လက်နဲ့ဟိုသူဒီအခါဘာညာနဲ့ဆို damage ကတိုးတာဆိုတော့ဗျ critical ကပိုးတော့ထွက်မှာ damage နဲ့1500 1800လောက်ထိသွားအောင်လားမသိဘူး1000ကျော်တော့သေးကြအော်လူနာတပိုင်းထည့်လိုက်ပြီမထူးဆက်ခင်းပြီတော့ထူးဆက်ခင်းပြီးတပိုင်းထည့်လိုက်ပြီဟိုတော့ကရူဆန်ယူကအရင်မြန်တော့တယ်1600တက်တယ်1900 critical က PA critical လောက်သွားရှိနေ PA level 6လောက်သွားကြတော့မှလူနာတပိုင်းနေဗျသူဟိုပြစ်ချမယ်လို့ကြည့်ရဝန်ဒီကလူနာတက်လက်လိုနေတာဗျနော်ဟို fantasy item နဲ့သွားတဲ့ဟာလေးလည်းဆိုမဆို level 1တစ်ချက်တော့နှုတ်တာစပစ်ကလည်းအပြာရောင်းပါလာပြီးဗျာသိလားနော်ဗစ်ဆပ်ဘက်ကိုဝိုင်းအိမ်အပြာရောင်းနဲ့ခဲပြီးပါဟုတ်တယ်ဖိနစ်ဥယူလုံးဝမခွဲနိုင်နော်စနပ်ဖိုင်ယာပစ်ထားတယ်ကျွန်တော်ဒီဘက်မှာစနပ်ဖိုင်ယာဒကာလို item ဝယ်ပြီးနောက်မှနေဗျာဖိနစ်ဥကနဲ့ခုံပြီးတော့ဒကာနဲ့ခုံပြီးတော့အဲ့ဖိနစ်ဥ level 3ဖွင့်ပြီးခွဲအဲ့လိုမှအဆင်ပြေမှာတော့
ကဲလူနာတစ်ပိုင်းနဲ့တစ်ပိုင်းကြမှာလားတစ်ပိုင်းကြရင်တော့အပိုင်းသစ်စသိမ်းပြီနော် IG 2စီးနဲ့အိမ်ပြန်ပြီ Radiant's top tower is under attack. Radiant's top tower has fallen. နော်2ကီတော့ပြန်သားသွားအဲ့လိုတက်လာပြီဗျာနောက်တစ်လိမ့်တော့သားရချိုးဖို့တက်လာတယ်တစ်ဖက် IG ကတော့ ready position တော့မရှိသေးဘူးဟိုကဘန်နာကြီးပါထောင်ထားရတယ်တော့မြန်နေအော်ဖတ်ပါပြောင်းနေဆိုပြီးတစ်ဖက်ဒိုးတော့ရကောင်းသွားပြီအဲ့တော့မှ snapper ရရှော့တော့မနေတူရနော်ဘက်ကလောက်ဝဟူးဆိုပြေးဖို့ပေါ်လိုက်တော့ရိုက်နေဆိုပြီးဒူနာပြစ်တာရနားရပဲတစ်ပိုင်းနဲ့2 man တော့တန်းရှော့သွားပြီဗျာအော်နောက်မှပစ္စက်ဘက်ပါထပ်ရှော့ပြီဗျာအကုန်ပြစ်တာတစ်ပိုင်းနဲ့ရောက်အေးတကယ်ပြစ်တာပဲဗျာ fly ပြန်တန်းနေပြီလုံးဝ Silver အဲ့ဒါမှာ break ပြီးတော့ Visa Pack ကိုတော့ Visa Pack အနေနဲ့လည်းပြန်တော့ထုတ်တော့ဟော Visa Pack ဟောဟိုစစ်တဲ့နဲ့သုံးတာ story တော့ပေးတာတော့မဟုတ် Visa Pack 4ယောက်တယောက်ထိချနေရောက်ကြီး9ယောက်တယောက်ကြီးတကယ်9ယောက်တယောက်ချရဆိုပဲလေသူ့ပေါ်လာမရှိ story ပဲကြောက်တုံးနဲ့ထပ်ပြီးပြထားတယ်ကွာ Sniper ပါထပ်ပြီးတော့မှတော့ပြီးတင်း white တော့ဖြစ်သွားပြီအော်တော့တစ်ပိုင်းနဲ့တော်နာတာပဲဗျခုနပြစ်တာကြီးကပေါင်းဆိုင်တာ Asprey ကခဏလေးနဲ့တန်းရှော့သွားIG ကတော့ game 3ကိုပြန်သွားဖို့ကိုစူးစမ်းနေပြီဗျအဲ့တော့ IG -4-5 အခြေအနေပြန်ကောင်းနေပြီနော် IG ကို game 2ကို IG လို့ပြောတာလည်းပြန်အခြေအနေတော့ပြန်ကောင်းနေပြီဟာကျွန်တော် Roller Coaster လို့ပြနေတာဟောတော့ပြစ်တယ်တော့တလိန်ခဏလေးပဲဗျတလိန်ရတော့နောက်တလိန်ထက်ချိုးဘယ်စက်စက္ကန့်40ဆိုအော်မီကတော့ယူလို့ရတယ်ဘယ်စက်ဝယ်ထွက်မှရမယ်ပတ်စံမရှိဘူး1600အော်စက္ကန့်30မချိုးတော့ဘက်ကလည်း IG ကလည်းဟိုက safety ပဲဗျရပါရဲ့ချိုးလို့က BKB လည်းပြန်ပြေးနေတော့ IG အခြေအနေတော့ပြန်တော့ကောင်းနေပြီသူတို့အနေနဲ့ဒါ TNT လေးကိုပါပြတ်တော့တဲပြီလူနာတော့6ခွက်ပြေသွားပြီစစ်ပလေးနဲ့သူခုံပြီးထဲထဲမှာဝင်ပစ်တော့သူ့မောင်ယူမဆိုင်ပဲနဲ့ fly လူလီဖိုင်တော့ပြန်သွားမိနေတယ်တစ်ဖက်ဒီဘတ်တွေကိုပြန်ဖြုတ်ဖို့အတွက်ဟိုစီးရလဲတော်တော်ကောင်းသွားတယ်ဗျဒီဘက် Prime B ကအလွတ်ကြီးပြတော့မ over လောက်ပြီထင်ရတာပဲမီကတော့အတူတူလောက်ပါပဲတလိမ့်ပဲဗျလက်ရှိတည်းကတော့အောက်လန်းနဲ့အပေါ်လန်းတလိမ့်ဗျတော့1400ပဲကွာအဲ့တော့ဘိုင်ဘက်တွေပြန်စုနိုင်တော့မစိုးသေးဘူးဗျပြစ်နိုင်ပါသေးတယ်နှစ်သိန်းလောက်အဲ့လူနာနားကိုရောက်ဖို့ပါပဲနည်းနည်းစဉ်းစားခတ်တာ over တော့ဟုတ်တယ် over ဝိုင်းတော့46မိနစ်မှာတော့တို့နောက်ထပ်တတိယရိုရှန်ကိုဆောက်ရတော့မယ်ဗျာနှစ်ပွဲလုံးတော့သူတို့မိနစ်50ကျော်ပြီပဲဆော့သွားနော်နှစ်ပွဲလုံး50 60ကျော်ပြီပဲ duration တွေကလည်း share over ဆိုနီကိုတိုင်းမဲ့ကို smoke တောင်းပြီးတော့မှတော့ကဲဖွက်နေပါဖြတ်ထောင်လာရဲ့အေးဖြတ်ထားတော့မယ်အော်ဆိုနီကိုနေနဲ့နှကဥဝင်တော့ရမှာဗျသူ့အနေနဲ့အဲ့လူနာဘောင်းဒီကနာနေတာဒီကဝင်လာရောစောက်ပိုက်ပြောင်းလာတယ်တခါလဲဝိုင်းတော့ဖြတ်နေ Asprey ကိုတဲတော့ဖြတ်တယ်ဗျ Asprey
တမ်းပြီးရှော့သွားပြီဗျတော့မှလည်းကလောဟူးရှော့နဲ့ကော်ကြီးက3ယောက်ဟိုဘက်ကြီးမှာတားလိုက်ပြီဒါပေမဲ့ assassinate ထုတ်တယ်စူပါနိုကတစ်ခါတော့သုံးတာဒါပေမဲ့ rolling တိုက်တာမမိသွားဘူးဗျဒါပေမဲ့ estimate ဘန်ဘက်တော့ထွက်လာပြီဗျအဲ့တော့လူနာဘာမှလူနာတော့ပြေးသွားပြီဗျစကလင်နဲ့ဟိုမှာထားခဲ့လိုက်ကော်စီလာတော့ဒီမှာလည်းရှီပါကတ်တွေပဲခွဲပြီးမှကော်စီလာတော့အသေးအံတော့လိုက်တယ်ဟုတ်ဘန်ဘက်တော့ရလိုက်တယ်မဆိုးဗျ estimate ဘန်ဘက်ရတယ်ဒီဘက်ကလည်း2မှန်းတော့ပြန်တော့တည်သွားတယ်ညမလွယ်ဘူးထင်တဲ့လောက်ကြီးတော့ပွဲရမလွယ်ဘူးဗျာဗျာအာလူနာကြီးလည်းကြည့်ရောတော်သေးလို့ရှိလို့မို့လို့နော်အဲ့နေရာမှာ amplify လို့ဆိုတာတတ်မှတ်အကုန်မအောင်ဝင်သွားပြီဗျာဘယ်မှာမြင်လာကျင်တယ်မှာ desk အောက်ထဲမှာ desktop ဖွင့်ထားရဆိုမဲ့တိုက်အောင်မလားအေးကောင် BKB TV ထောက်လို့ဆိုမဲ့ခဲလိုက်ကွာလူနာတော့ပဲထက်လိုက်တာတော့ဝေးလူနာပြီးတော့ဗျာရုပ်က20တဲ့48မိနစ်49မိနစ်ကိုရောက်လာဟိုပွဲရတကယ်ပဲအကျိတ်နေယူစော့နေရတာပဲဘောစီတာစက္ကန့်30ရတယ်ဆိုပြီးတော့သူအသေးသေးတော့အပို pressure တော့လာပေးနေတယ်အဲ့တော့ဘိုင်ဘက်ရကြည့်တော့ Bishop တော့ဘိုင်ဘက်ရှိရယ်ဒီ Aspect က no ဘိုင်ဘက်ဗျပန်ကောကဘိုင်ဘက်300လုံးနေ Sniper ကလည်းဘိုင်ဘက်ကူတော့ဗျဟောတလိုင်းတော့အသာလေးယူဝင်နေတယ်ဗျဟုတ်တယ်ဟောစေးပါနဲ့ပြစ်မှာလားကြောက်အမှစေးပါနဲ့ပြစ်နေတော့ရိုးလေးတိုက်ထားတော့မှဗျာအဲ့တော့မီကတော့တရာရလေးတော့ယူနေရပွဲကဘာတမန်ကြားတမန်ယူဖြစ်နေပွဲကြီးကတကယ်အိုးကောင်းလိုက်တဲ့ကလော့ဖူးရှော့ဒါပေမဲ့လည်းတစ်ဖက်ကလော့ကပြန်တော့ရှော့မှသတိထားအောင်နော်တစ်ဖက် assassin state ထောက်တော့ပါနားတယ်ဗျာဒီခုံကြီးတော့ပွဲကြီးကဘယ်သူနိုင်မလဲတော့မသိတော့ကြည့်တာကြည့်နေဟိုအောင်နေပဲနိုင်တော့မလို့လို့ IG ပဲနိုင်တော့မလို့လို့နဲ့အောက်မှာတော့မြင်သွားပြီ Phoenix ပြေးတော့ဝင် dive တော့တုံးနေတော့ Phoenix ကျော်ရင်တော့မစိုးဘူးနော် Phoenix တော့တန်းတော့ပြတ်သွားပြီဗျဘိုးပိုင်ဘက်ရေး Phoenix ပတ်စံ900လုံးနေတယ်ရေးရဲ့အကြောင်းထဲမှာ Phoenix ကဘိုင်ဘက်900လုံးနေတာတဲ့နော် Rosian တော့ IG တော့ရသွားပြီဗျလွတ်လပ်လပ်ပဲဒါ Phoenix သူ dive ပြီးတော့ဝတ်ထောင်နေချိန်မှာဟိုဘက် side over ပြောင်းပြီးတော့ဝိုင်းကျွေးပေးလိုက်လူနာ repair out ထည့်ပြီးတော့နှစ်ခါ BKB ကြီးပြီးတော့ဖြစ်ရင်တော့မစိုးဘူးเนาะခေါ်လုံးချိုးလိုက်လို့ရအော်လူနာ electric ကလည်းထပ်တင်ပေးအောင်ပါလားတော့ device နဲ့ဆိုတော့တာဝါတော့တကယ်ချိုးတော့မြန်တယ်ဗျာအဲ့မှာ electric တင်လိုက်ပြီကဲချိုးမှလာတစ်ချက်ပြစ်လိုက်ကြည့်ပါနှုတ်နေရတယ်ဟုတ်တယ်မင်းဘောက်သေးရိုက်တော့တော်ကိုင်းထွက်နေတယ်ရိုးလေးတန်းတော့လူနာတန်းတော့ပြက်လူနာချောမှလာလူနာတက်တော့ချောသွားပြီအိုးလူနာကြီးကစပွားကြီးပြော BKB ရှော့ရှိသေးတယ်ခဏလေးနဲ့ရှော့ထပ်တိုက်တာရိုးလေးBKB ခုတိတော့မဖွင့်ရဘူးလူနာရှော့တော့မရလူနာကြီးရှော့သွားတယ် Oh my god ဟောအဲ့တော့ကိုမတိတ်ဘူကပါထပ်ပြီးရှော့ပြီဗျအော်တို့မှလည်း Aspect ကိုဟောကြီး Phoenix ကထပ်လိုက်တော့မဒိုက်ပါသုံးတော့ Assassin ထပ်ထောက်တာဝေးရနေပြီးတော့3ဟေး Bishop ခုတော့ရနာ Bishop ကလည်းတပိုင်းထည့်လိုက်တာအော်တပိုင်းထည့်တာမဟုတ်ဘူးလူနာစီကတပိုင်းဗျဘိုင်းထည့်တာတော့မဟုတ်ဘူးလူနာစီကတပိုင်းယူရအောင်သွားပြီ GGB နဲ့တူပါရဲ့
2 စီးမှာလားအေး IG ရေ IG လောင်းထားတဲ့လူရောမျက်ရည်နဲ့မျက်ခွက်တွေတော့ဖြစ်ပြီတကယ်ပဲ fly ဟုတ်တယ်ဘလို့ကြီးတဲ့သေသွားတာကြီးထောက်လွှဲကြီးပါ DKB တန်းကြီးတွေဝိုင်းပါတော့မရပါလားဟော တော့မဘိုင်ဘက်တွေလောက်တယ်ဆိုမှလည်းစပက်ကတော့တာဝါပဲချို့ပဲမြန်တယ်ဗျသူနေအေးဆေးပဲတော့ကလည်းပေးတာရယ်လူနာဘိုင်ဘက်တော့ရှိရဆိုတော့မထွက်ဘူးပဲလူနာဘိုင်ဘက်တော့ထွက်လာပြီတစ်ဖက်လည်းချောကလက်တော့ defending blood တွေတော့သုံးသားတော့ပဲဗျအဲ့တော့ invoker တွေကစမ်းဆက်သုံးတော့လွဲသွားတယ်အဲ့တော့လူနာဘိုင်ဘက်တော့ပေးတယ်ကလောကဟူရှော့ကိုလူကူတော့ဆွဲသွားပဲ aspect အနေနဲ့ကြောက်တော့ကိုကိုခဲရဆိုမှလည်းနောက်မှာထပ်ပြီးတော့ moral kit တွေနဲ့အသက်ပေးတော့ power နဲ့ထပ်တော့ကြိုက်တာပန်ကိုလေးကိုမိတော့မစိုးပဲပန်ကိုထက်ကြပြီလေလူနာရဲ့ eclipse တွေနဲ့အတူပဲပန်ကိုပါဦးလေးတော့မတုံးသွားပဲလူစစ်ပင်းလေးပဲဟော emo double k နဲ့အတူပဲသူတို့ bypass ထွက်လာတော့တန်တယ်ပဲပြောအောင်ဗျာနော် aspect ရဲ့ဒီ bypass ကလည်းကူတော့10မိနစ်နဲ့စက္ကန့်50လိုသေးတာဗျာဟောပန်ကိုကလည်းပတ်စံ600လိုသေးတယ်အဲ့တော့ amplify လုံးနဲ့တခါလေးပဲတလုံးပဲချိုးပါလားတော့ဟိုဘက်3ယောက်5ယောက်ကြီးဆိုင်ရမှာနော်တက်လိုက်တာတော့ပိုကောင်းမယ်လားသူတို့ကဝတ်ထောင်ပြီးဖြတ်ဆိုင်မှာနဲ့တူပဲဘယ်တော့ဖြတ်ဆိုင်မှာတော့သူတို့ကတော့ဟုတ်တယ်ဘူကအေးဘူကမြင်သွားပြီဘူကမြင်သွားပြီဟော SSA ထောက်တယ်ပြီးရင် dive တွေကဥပြီးတော့ကဲပြီးစပတ်အနေနဲ့လည်းကြာစူးတော့ခါဆိုမှလည်းတစ်ဖက်အော်ရောချောကလက်တုံးကြီးပြစ်ကြရရင်နှုတ်နေရပဲဗျအဲ့တော့ smiling night ပတ်တော့ပြေးနေပဲအဲ့တော့ sniper ဒါတော့ပြစ်တယောက်တော့ပြန်ခေါ်သွားဘိုင်မက်ရှိတော့သူတို့ကခြိုင်နေတော့3ယောက်5ယောက်ယူဘယ်တဲ့ဆိုင်နေဟုတ်တယ် AVULUS တကယ်ပဲလုံးပြနေပဲပြောရမှာဗျအဲ့တော့ဒီနေ့နေနဲ့သေသွားတော့ဘိုင်မက်တော့ရှိရပဲဆိုနေကိုက short တော့မရှိဘူးမစိုးဘူးတော့ဒီ decision လေးကတကယ်ကောင်းတယ်ပဲပြောရမှာဗျာရိုးရိုးဖြစ်နေတဲ့အချိန်ပါအဲ့တော့ဘေးတို့ကဟုတ်တယ် sniper space grade ပဲပြောရမှာဆိုတော့ဝါအပေါ်မကြမတက်ဝအောင်စနိုက်ပါကဘိုင်ဘက်တော့ရှိရဗျအဓိကသူတလုံးကိုချိုးမှာဆိုလို့ပါသေးလားဟောဗစဘက်ကလည်းဘိုင်ဘက်ရှိရဗျအခုဟိုကောင်လည်းရှိရဆိုပြန်ဘတ်မတော့ရတော့တင်းတက်လို့ဒူနာတာတိမ်သွားရင်ဟိုကောင်လည်းတလုံးကိုပြန်ချိုးမှာfly တပိုင်းပြန်ထည့်လိုက်ဗျသူ့အနေနဲ့ခုနတပိုင်းကျသွားရဆိုပေမဲ့ဒါဒူတော့ဒါဖက်လေ40တော့ကပန်ကောထွက်တော့ဗျာစနိုက်ပါဘိုင်မက်ထုတ်မှာလားဒါမှမဟုတ်ဆိုနီကိုဘိုင်မက်ထုတ်မှာလားထုတ်တော့မထုတ်သေးဘူးဘူးမှာတော့ခုထိတော့ရိုးလင်းတနာထပ်ပြီးတော့တိုက်လာတော့မယ်ဗျာအဲ့တော့မှာတော့စနိုက်ပါမဖမ်းတာဘတ်ကမဝင်ဘတ်ကဝင်နေဗျာရှိခရက်သုံးလိုက်တော့ကောက်ဝင်သွားအဲ့ကောင်ဘတ်ကလည်းအမြဲတမ်းဆူတောင်းတာနော်တောက်လျှောက်ဝင်တယ်အဲ့ကောင်ဘတ်ကဇီးအနေနဲ့ carrier နဲ့ဂျန်လာကောက်တယ်ဆိုပေမဲ့လည်းမရဘူးဗျဟိုဘက်ကရောက်အောင်အဲ့ကျောက် carrier ကိုကတ်တာအဲ့တော့ snapfire ရှော့သွားပြီ no ပိုင်ဘက်5မိနစ်ရမယ်ကလောက်ဝက် no ပိုင်ဘက်3မိနစ်5မိနစ်ရမယ်အဲ့တော့ဟိုဘက်ကပြန်အံ့ကျင်တော့အံ့လို့ရတယ် AVULUS ဒါသူတို့ရဲ့အခွင့်အရေးအကောင်းဆုံးပဲဗျတော့ဟိုဘက်4ယောက်5ယောက်တစ်ဖက်လုံးဖို့တော့ပြင်ဆင်မတော့ရမယ် IG ရဲ့ဒီ high ground ကိုကြည့်ရမယ်ဗျဒီကလောက်ဝက်တော့ထတော့4ယောက်5ယောက် snapfire ဘိုင်ဘက်မရှိဘူးဒီဘောကမှပြအော်ရောပါဗျာဒါမီလုံးနှလုံးတွေပဲဖြတ်ကျဲတာဒီဖက်တက်ပလက်နှစ်ခါသုံးတာတွေတော်တော် EMP တွေrocket တွေတော့ share တော့ထုနေဗျာတော့ကြောက်ကြီးဟိုထွက်ဖို့အတွက်66စက္ကန့်ဗျာပေးရမယ်ပဲထင်တာပဲဝိုင်းချက်ဖို့တော့ကျုံးတယ်ချောကလက်သုံးနေမှာနှစ်ခါလုံးမှာတော့ပေါ်ပေါ်ရရတော့ဝိုင်းချက်တော့ဒီစက်ဘက် BKB ရောက်အောင်ကြီးလိုက်ရမရဘူးလူနာမနိုင်တော့ဘူးဗျဟိုကောင်ကြီးကိုသိတာဒီစက်ဘက်ကိုမနိုင်ဘူးဖြစ်နေလုံးဝသူ့အနေနဲ့ဟိုရှော့ကလောဟူရှော့နဲ့အတူပဲဒီမှာ supernova sun ray တော်တော်ဥထားရဆိုတော့ကိုခဲပြီးတော့ကောင်းလိုက်တယ်ဆုံးမှာနောက်မှာဆင်စစ်နဲ့အတူပဲ big set back carry the game ပဲ smiling night အနေနဲ့နောက်မှာ rolling တန်တာလည်းဖြတ်ပြီးတားပြီးတော့ပဲဗျာလိုတော့ omega ကိုလည်းရောက်အောင်ယူနေဗျတစ်ဖက်က AVULUS အနေနဲ့ကတော့တကယ်ကောင်းပါဗျာဆော့တာကြီးကအနေကြီးကနေအသားပြန်ဆော့အသားနဲ့အနေနဲ့ပွဲဟိုဘက်နိုင်လို့ဒီဘက်နိုင်လို့နောက်ဆုံးကဲပဲ omega တော့ဖြစ်သွားပြီဗျဒါပေမဲ့ IG ကလည်း omega တစ်ခါလို့ရသေးတယ်နော်သူတို့ကြီးတို့က AC ပဲဒီကားကြော့တော့မရှိပါအဲ့တော့ဒီမှာ consider တေလို့တော့မဖြစ်ဘူးသူကဘိုင်ဘက်တော့မရှိဘူးဒါပေမဲ့ Bizarre အနေနဲ့လည်းပြန်ပတ်မတော့ရဗျာမန်နာတော့တော်တော်ခန်းနေ Bizarre Bizarre ကိုစပ်ပဲလိုက်မှာလားဟောလေချိုးနေရရဲနေတယ်မကြောက်ဘူးချိုးတော့စိုင်လည်းမှာ9000ကျော်ပါဗျာနောက်ဆုံး3မဲကျန်ပြီးတော့ထားခဲ့လိုက်ပြီဗျ
လိုက်တော့လိုက်နေကောစီလာ onslaught နဲ့ပြေးတိုက်ပြီရော့အမပြေးမတိုက်ပါဒီမှာလည်း free နဲ့ဒီနဲ့ die တွေပါတော့ဒီမှာ power rush နဲ့ဖြစ်လိုက်ပြီးတော့ chocolate လုံးနဲ့ပြစ်ကျ moral case တော့တုံးနေတယ် bio inside နဲ့ပဲထားခဲ့လိုက်ပြီးတော့ stone ဆုံးမှာတော့ create ပြန်တော့ကာမတော့ရမယ်ဒီမှာတော့အော်မပြီးသေးဘူးအပိုင်းတစ်စက်သေးအဲ့ကောင် no buy back တော့ရှိရအဲ့ကောင်ရပါအဲ့ကောင် buy back တော့ရှိရ short မရှိတခါလည်းပြန်တက်ချိုးဝင်တော့မစိုးဘူးเนาะသူတို့ကမထူးစက်တော့ခင်းမရတော့လူနာနောက်တစ်ပိုင်းတစ်ချောင်းထောက်ဝယ်တယ်ကတစ်ပိုင်းနှစ်ချောင်းဖြစ်နေတစ်ပိုင်းနဲ့ဆောင်းကရောင်းကောင်းနေတာပဲလက်စားတော့တိုးတယ်တစ်ပိုင်းက3ချောင်း3ချောင်းတော့သူပဲဝယ်တာ fly damage 80ပေါ့ total damage 1000ကျော်နဲ့ပြတ်မှာနော်哎呀，卢导又ဖြစ်တော့ကြောပြီရောလူတော်ကြီးကတေသွားတာလေဘာမှတော့မလုပ်အောင်ဟမ်အေးဘာဖလိုင်းမပါဘာမပါနဲ့ဆိုလေပြော့တာပါရဲ့ပုံမှန်ထဲတာမဟုတ်ဟောဖိုင်စကောက်ကျန်းတော့ဟာတေသွားတာတစ်ပိုင်းတစ်ချောင်းကြာသွားဟောစနိုက်ပါတစ်ပိုင်းတစ်ချောင်းကောက်တာအော် fly တကယ်မကယ်ဒီနိုင်ဘူးပြသေးလားဂျင်းနဲ့ချက်ထဲမှာတိတာသူသွားတဲ့ item ပေးလုပ်ပုံတွေကဘယ်တော့ switch plane ကမဝယ်သိအောင်ထင်တာပဲ saver အထက်တာတော့ဟုတ်တယ် break တာဗျာပုံမှန်ဆိုတာ butterfly နေသူဒီ iOS ကားကြီးသွားနေတာဗျပြအဲ့ခိုင်တန်လဲသူမသွားအဲ့ခိုင်တန်နာစောသီးသွားရင်1တစ်ချက်3နဲ့တော်နာတယ်စနိုက်ပါဆိုပြီးမှတစ်ပိုင်းနှစ်ချောင်းနဲ့အပြာချောင်းတက်ကာနဲ့အမကက်တန်နဲ့ visit ထောင်းနာကျင်းတာပဲမှာလူကနိုးပိုင်ပဲနဲ့သူပဲ IG ကတော့မှောက်ပြီလားတော့တစ်ဖက်ကတော့ cloud ကတော့ show ဝါကြီးကြီးခေါ်ရုံမှအပဘာမှလုပ်လို့မရတော့ဆိုတော့previous supernova sun ray မှာတက်ဥပြီးတော့အပိုင်စဲနဲ့နော်ဖားရဘူကာကြီးကလည်းသက်ဆက်လိုက်တာဟွာ2စီရယ်AVULUS နိုင်ပြီတကယ်ကောင်းတော့ပါကAVULUS အနေနဲ့2စီကဲကောင်းတယ်အခုမစက်ပဲတော်ရုံးတာပဲ smiling နဲ့လည်းတော်ကောင်းတယ်ဗျဆိုနီကိုရဲ့ finish ကလည်းအဖြစ်ပြောလို့မရလုံးဝနောက်လျှောက်ကောင်းလို့တယ်ဒါတော့ aspect ကအလဲမှာတော်တော်မေဖေးတာလို့ပွဲရနည်းနည်းကြာသွားတယ်ဗျ aspect လိမ့်မှ okay တော့ပွဲပူပြတ်တယ်ဗျ smiling နဲ့ကတော့အကောင်းဆုံးတော့ carry တော့လုံထားတော့မှသူ့အနေနဲ့ကဲကောင်းတယ်ဗျသူ carry ရတော့တပတ်နဲ့ share carry တာလေသူကIG နေရတော့စိတ်မကောင်းစရာလေးဗျဒါပေမဲ့လုံးတော့မပြုတ်သေးဘူးထင်တယ်ကျွန်တော်အောက်မှာ type breaker ပုံစံလိုပြန်ဆော့အောင်ဗျ3သင်းအမှတ်2ရယ်ဆိုရင်တော့နောက်ဆယ်ဒီကောင်တွေနောက်3သင်းရယ်ဗျအဲ့ infinity ဘာညာဆိုတဲ့ကောင်တွေရယ်ဟုတ်တယ်6စာကိုလည်းတွေးလိုက်ဘူးကြော်သူဟင်းကျွန်တော်လည်းတွေးလိုက်တယ်အပြုလဲကို8စာတွေ6စာတွေပေးနေကြောက်လို့ဗျကိုလည်းလူနာကြီးနဲ့ခုနတည်းမှာအကုန်ပစ်ချပြီးတော့တရုံးပစ်ချိုးသွားမှာသူတို့ကိုစိတ်ကောက်သွားပြီဟုတ်တယ် bro ပြေဗျာအဲ့တော့နောက်ထပ်တွန်တာပွဲကြရင်ပြန်ဆုံမယ်ဗျာနော်ဒီလေး live stream လေးအံ့ပြီးတော့ကျွန်တော်နောက်ဂိမ်းတစ်ဂိမ်းနဲ့ပြန်တက်လာအဲ့တော့ YouTube မှာကြီးတဲ့ညီကိုတွေရော Facebook မှာကြီးတဲ့ညီကိုတွေရောတယောက်ချင်းစီတိုင်းတော့ကျေးဇူးတင်ပါဗျာဘိုင်ဘိုင်ပါညီကိုတွေ